YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိမ့်ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါတယ်ခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ရေးဥပဒေပုံမှာ66ကငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်ဒဏ်နှင့်ငွေဒဏ်30နှစ်ရက်လုံးဖြင့်ကြားသင့်နိုင်ကြောင်းအသိပေးအပ်ပါတယ်ခင်ဗျာ
先进点了咪，我买了不都是来把啦？我买了不都是来把啦？我包挂，你讲因为那个骗人，我还得知道没有。哦，没把嘛啊没过不？哎呀，平时的马比把我这个苗么的呢？我开过呗。啊！好，搞嘛你掉把啦？不如把那来挂。哎，你不要的红开也是没有不错，我你搞嘛你掉回来了啦？mà không biết ngắm mà tôi đi công mà đi cá mà belum à ni mati benda di kau mari ni kau ma belum lo pala ma tu ni main aku lah lah à mà không bảo ngắm chỗ này mà về miếng này oh kau mari aku apa ku li ne ku li bé này cô này mua này nó công mà lấy tự đi này là tiền này làm tiền san chi bảo oh san chi này quá tôi cho chi pi ni san chi quá miếng này quá tích sự khai sĩ rồi à cô đi yang bu de công mà lấy đi đến thang nó chưa đã em mà mắc em mà bảo lúc mà đâu mấy anh đi mà thay này bùi mà tiêu quá mà công mà lấy giờ đấy u khăn gì đấy xí xí ấy tu khó bị xí đi vào tay à để mấy cô phải công mà tôi mà cô phải công mà bà lâu rồi cô phải công mà theo cái này của bà lâu rồi công chí bảo là cáiမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ချင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6:00 နာရီခွဲနဲ့ညနေ9:00 နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလေအောင်ခေါင်းလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်အဲ့ဒါကောင်မလေးတော့နေမကောင်းဖြစ်နေတယ်ကိုယ်လည်းပူနေတယ်မှာကောင်မလေးနေမကောင်းဘူးဟဲ့ကိုရီတော်တော်ပူနေပါလား သွားခေါ်လေဘာလို့နေတာလဲ ကောမလေးစေးချဘူး အိမ်ရောက်နေတော့ဗာဆေးမိစားတဲ့အကြောင်းရှိတယ်သွားနေတော့ခေါ်သွား ကောင်မလေးချောချောလေး ဟုတ်တယ် စေးချကြီးလားဆရာကြီးအဲ့ထိုင်မှာဘာဖြစ်လဲမသိကောမလေးကြောင့်နေမကောင်းဖြစ်နေကိုယ်လည်းပူနေအဲ့ကြည့်ပေးပါဦးဘာမှဖြစ်ပါဘူးဆိုရင်လည်းမရှိပါဘူးဟုတ်တယ်နော်တွေ့ရတယ်တော့လားဒီရလာပြီဆိုရင်မလေးတက်တိုင်း သတိရလာပြီဟဲ့ မထူ သတိရလာပြီဟဲ့သတိရလာပြီ Hey, another seat on me. ကြောက်ရင်မခဲတယ်ရှိုင်းမှတ်တယ်နော် ဟုတ်ကဲ့ပါ ကျမဘယ်ကိုရောက်နေရလဲ အင်းတောင်ကိုရောက်နေတာလေဒီရွာကိုအင်းတောင်လို့ခေါ်တယ် ဒီကကားလည်းနဲ့နီးလာရင် အဘအဝေးကြီးဒီဘက်မှာကအင်းကြီးရှိတယ်ဟိုဘက်မှာကညောင်ပင်ရှိတယ် ညောင်ရပါလေဟိုကညောင်ရွှေမျိုးရှိတယ်ပြောတော့ ညောင်ရွှေမျိုးရှိတယ်ကာလာနဲ့အဝေးကြီးပါ သမီးလေးအဲနုနဲ့တူလိုက်တာဟဲ့ ပူပူလေးနဲ့မူမူလေးကဘယ်လိုလုပ်ပြီးရှမ်းကြီးကားပေါ်မှာပါလာတာတို့ ဟုတ်တယ်ကားပြက်နေလို့များ तू ကားပေါ်တက်ပြီးတော့ပုံးနေတာမသိဘူးဘယ်လိုဖြစ်ပြီးတော့ပါလာလဲ ကျမပြင်းရင်တော့လည်းမောဆိုပြီးငါထော်လာဒီနားရောက်တော့အရမ်းမောတာနဲ့ကားပေါ်တက်နေမိပြီးတတိဖြစ်သွားတာ အော်သမီးအဲနုသမီးစားမလား အမေအဲ့ဒါအမေသမီးအဲ့နုမဟုတ်ဘူးလေအဲ့ဒါကောင်မလေးဘာတွေရှောက်ကုန်နေမှမသိဘူးအားနာစရာကြီး ဟရှန်ကြီးနင်ဘာသိလဲခုနှစ်နှစ်သမီးကတည်သွားတဲ့ငါသမီးငါစီပြန်လာတာ ဟာဒါအမေသမီးမဟုတ်ဘူးလေ तू ကအဲ့ဒါကောင်မလေးပဲဥစ္စာအမေသမီးဆုံးသွားတာပုံနေတကယ်နဲ့ဆုံးသွားတာ9နှစ်လောက်ရှိနေပြီပဲ ကဲတော့နင်သမီးတော့ခု လူရင်တော်ပြီလား တော်ပြီတော်လေးစားလို့ပါတယ် ဘယ်ကတော်လေးရမှာလဲရှမ်းကြီးရဲ့မမဲလူကြီးရဲ့မမဲလို့ပဲခေါ်နော် ဟုတ်ဟုတ် အဲ
အဲ့ဒါမှလည်းမနေ့ကစားပြီးလား ဟောစားပြီးသွားပြီစားလို့တော့ကောင်းပါတယ်ဒါပေမဲ့ဒီဟင်းကနည်းနည်းဆက်တယ်နော်အဲ့ဒါဘာရင်းလဲ အဲ့ဒါပန်းကပီးလေဒါပဲပေါ့ကျွန်တော်တို့ကဒါတအားကြိုက်တာအဲ့ဒါဗီတာမင်အပြည့်ပါတယ်လေကျွန်တော်တို့ကအသားမရှင်းပဲဖို့ပဲစားတယ် နင်ကြိုက်ပေမဲ့ငါသမီးကကြိုက်ချင်မှကြိုက်မှာပေါ့နင်မျိုးစေးရောက်လို့ရှိရင်စက်သားရရဝတ်သားရရနင်တော့ဝက်လာခဲ့အောင် ဘာလို့မလို့လဲမလား ငါသမီးစားဖို့ပေါ့ ကျွန်တော်မျိုးမသွားဘူးကျွန်တော်ပဲသွားလို့ရမှာ ငါသမီးရှိတယ်လေနင်သွားလို့ဖြစ်မလား အာမေကလည်းအဲ့လေကိုထိုင်ကြည့်လို့ထမင်းစားမှာမဟုတ်တာကိုလို့မှထမင်းစားမှာပေါ့ လီကြီးကျယ်လိုက်တာကိုပဲပုတ်ကလည်း ကျွန်တော်ပဲဖို့ကိုသင်မသေးတယ်ပဲဖို့ကအသားငါးတွေတဲ့ဗီတာမင်အပြည့်ပါဘာမှ ကင်စားစားရတိတ်ကြိုက်တယ်ပဲပုတ်ကိုပဲပုတ် ဘာမှ စားဖြေးလဲစားအောင်နင်းလဲနေနေဦးမယ်နော် တကယ်လို့ အဲ့လိုရဒီနေ့တာဒီတဲ့တကယ်ဦးနေသွားပြီပြောရဲဆိုရင်ရရင်းနေ ဘာလို့ပြော လူဖြစ်တာလေကိုပဲပုတ်ရဲ့ကြည့် အော်ဒီနေ့ကလည်းပူလာရလားတော် ဩ တော်ပူလာ ပုတ်တော့မှာပေါ့ရင်းနေပူမှာပေါ့ငုံကချတယ်ဥစ္စာ ဂုမပဲခင်ဗျားနေတာတက်တာပါလား နင်ပလောက်စားတာကို တော်ပြီတော့နောက်ခင်ဗျားလည်းတက်စားမခိုင် ဥက္ကဋ္ဌထိုင် အဲ့ဒါမှလည်းခမစားပြီးပြီလား စားပြပါပြီဗျ အော်အဲ့ဒါမှလည်းကဘယ်ရလာတယ်ဘယ်ကိုတော့မယ်ဆိုတာမေးပြီလား ဘာရဲ့အဲ့ဒါလိုမေးလိုက်ရင်ရရကြမှာပေါ့မကောင်းဘူးလေ ဘယ်ဟုတ်ပါမလဲကွာငါရောက်လူကြီးလေဘယ်ရလာလို့ဘယ်တော့မယ်ဆိုတာငါသိတယ်လားပေါ့ ခဲလိုက်တာဘာကလဲဘယ်ကလာလဲဘယ်နေကလဲအလဲကလူစကားဝဲဤဆိုတဲ့စကားလိုပဲသိချင်ကိုကမေးလိုက်တော့ ဆွေလိုက်တာကွာတကယ်မလီကဘယ်လိုဖြစ်လာတာလဲ ကျမဒုက္ခရောက်လာတာပါရဲ့ကျမအိမ်မှာမနေချင်လို့စိတ်ညစ်တာနဲ့ရှမ်းမြေပဲဖျားမှုထွက်တဲ့ကားနဲ့လိုက်တာလားဒီတောင်ပေါ်ရောက်တော့ကားရတဲ့စကန်မှာထမင်းစားဖို့ဆင်းတော့သူတို့တွေကကျမရဲ့ပတ်စံအိတ်ကိုလည်းလူတယ်ကျမရဲ့အသက်အန္တရာယ်ကိုလည်းပြုဖို့ကြိုးစားရတော့ကျမလည်းကြောက်လန့်ပြီးထွက်ပြေးလာတာအဲ့ဒါဘယ်ရောက်ရောက်မှမသိပဲနဲ့သူဒီကမေမေတို့စီရောက်လာတာပါ အဲ့ဒီလိုလားအဲ့လူတွေကဘယ်လိုကြရော အဲ့လူတို့တွေကိုမမီတော့ဘူးပါ ဟိုဒီနေမှာတော့လူစိုးလူမိုက်ဆိုတာမရှိပါဘူးဟိုးမြို့ပြကလာတဲ့လူစင်းစုစင်းတွေတော့ပဲဖြစ်မှာပေါ့ရှမ်းကြီး ဟာလဲ အဲ့တဲ့မာလေးကဒုက္ခရောက်လာတာ လောက်ကရောက်တော့ငါဘာလို့ရမှာလဲ ဘာလို့ရမလဲစောက်ရှောက်ရမှာပေါ့လူရင်သမီးပမာနေတယ်လေ သမီးရန်ကုန်မှာနေရပါ ဒါဖြစ်ရင်ရန်ကုန်ပြန်ဖို့အတွက်ဘာလို့စီစဉ်ပေးမယ်လေ ဟာမဖြစ်ဘူးပါမဖြစ်ဘူးဟိုသမီးရန်ကုန်ပြန်လို့မဖြစ်ဘူးဟိုလေသမီးမှာရန်ကုန်ပြန်ဖို့ခရီးစိတ်လည်းမရှိတော့ဘူးပြီးတော့သမီးရဲ့ပတ်စံတွေကိုသူစိုးတွေကလူသွားလို့ပတ်စံလည်းတပြားမှမရှိတော့ဘူး ဟိုးအဲ့အတွက်ကတော့ဘာမှမဘူးပါနဲ့လေသူရွာထဲမှာတိမ်တစင်းလိုက်ပြီးအလူခံလိုက်ရင်လက်စိတ်ကတော့ကောင်းကောင်းရပါတယ် တက်ပါအောင်ဘူးပါကျွန်တော်အားလုံးဝိုင်းပြီးပြင်နေပါပါ ဟုတ်ပါလေခလေးမရဲ့ သမီးရန်ကုန်မပြန်ရစေနဲ့သမီးရန်ကုန်ပြန်လို့မဖြစ်ဘူး ဘာဖြစ်လို့တော့ သမီးမှာရန်ကုန်မှာမိဘနဲ့ပါလည်းမရှိတော့ပါဘူးသမီးကအတော်နဲ့နေတာပါအဲ့တော့သမီးကိုအသက်ကြီးကြီးလူတယောက်နဲ့ပေးစားခြင်းနေတာအဲ့ဒီသူပေးစားခြင်းလူကိုလည်းသမီးလုံးဝမနစ်သက်ဘူးအဲ့တော့သမီးလည်းစိတ်ညစ်ပြီးရန်ကုန်ကနေဒီကိုဖျားဖူးဆိုပြီးထွက်လာတာတကယ်လို့သမီးပြန်သွားလို့ရှိရင်လည်းသမီးကိုအဲ့လူနဲ့သမီးကိုသူတို့ကပေးစားမှာသမီးရန်ကုန်မပြန်ရစေနဲ့နော်ဟိုသမီးဒီမှာခဏလောက်နေလို့မရအောင်လား ခလေးမလာနေမယ်ဆိုလို့ရှိရင်တရားလုံးကကြိုးတတ်နေပါတယ် ရွာလူကြီးတောင်ပြောနေပြီရှမ်းကြီး ဟာလဲ ငါသမီးငါစီပြန်ရောက်လာပြီလို့ငါပြောတာမမှန်ဘူးလား မ
没， ဟဲ့ အဲ့ဒါကောင်မလေးနိုးပြီလား မနှိုးသေးဘူးလေ အဲ့ဒါကောင်မလေးနာမည်ပါလဲ ဟဲ့အဲနုလေငါသမီးအဲနု အာမင်းကလည်းသမီးယူနေတယ်မီအဲ့ဒါကောင်မလေးနာမည်မင်းနာ ဟာအဲနုမို့အဲနုပြောတာပေါ့ဟဲ့ အမေကလည်းအမေသမီးမဟုတ်ဘူးလေအဲ့ဒါကောင်မလေးနာမည်မင်းနေတာပဲဥစ္စာ ဟာမဟုတ်ငါသမီးကငါသမီးပဲ ခါပါပဲ နင်ဒီမနဲ့ထမင်းစားပြီးပြီလား စားပြီလေပဲဦးနဲ့စားပြီ ဩငါသမီးကပဲပုံမကြိုက်ဘူးစသားကြောင်နဲ့ခေါ်ပုံနဲ့ငါတော့ကြော်လိုက်အောင်မယ် ကျော်တော့ နင်နဲ့ဖဲစား အေးရှန်ကြီးသူတော်ကွာအဲ့ပွေးပါကွာလာလေလာဟောပြီလာဘာကိစ္စလဲသူတို့ကမင်းအိမ်ကိုရောက်နေတဲ့အဲ့တိမ်မာလေးကချောတယ်ဆိုလို့လာကြည့်တာမင်းတို့ကလည်းကွာမျက်နှာပူစရာကြီးငါတို့ကတော့တိတ်ခါကြပါလေကွာဟာတိတ်ခါကြကမှကြောက်ကွာငါဟိုနေ့ကဒီကိုရှောက်လာတာဒီနောက်ကောင်မလေးထိုင်နေတာတော်တော်ချောတယ်အဲ့ကောင်မလေးကဘယ်လိုလဲငါလည်းမသိဘူးကွာဟာမင်းခုတည်းနာမည်မသိဘူးလားမသိဘူးမသိလို့ငါစောစောကအမေကိုမေးနေတာဟောမင်းတယ်ဟိုကိုအိမ်ကိုရောက်နေတာနေ့ရက်ပဲရှိနေပြီနာမည်ကိုမင်းကိုယ်တိုင်မေးကြည့်ပါလားအဲ့ဒါကိုအရင်အဲ့လိုသွားမင်းမင်းရိုင်းတာပေါ့ကွာဟာရိုင်းကမှရိုင်းကိုအဲ့ကောင်မလေးနာမည်ကမွေးမွေးလေးနဲ့ဖူးဖူးလေးဆိုဟာဒီကောင်အဲ့ဝဲအဲ့မျက်နှာယူထပြီးရှောက်ပြောတာအော်ငါလည်းပဲတည်ပဲလေဟို तू ကချစ်စရာလေးဆိုတော့ငါလည်းဖူးဖူးလေးနဲ့မွေးမွေးလေးဆိုပြီးခေါ်ကြည့်လိုက်တာအဲ့ပွေးပြောတော့အဲ့ကောင်မလေးကမူးဘောကပြုံးနေဆိုမင်းကားဘောကိုကြာလာတာဆိုအာဘယ်ဟိုကမလဲကွာမင်းတော့လည်းဒီလောက်သိပ်ပန်ခကြီးမှာဒီကောင်ပြောနေယုံနေသလားကောင်မလေးကနောက်ကလူစိုးတွေကလိုက်လာတော့ငါကာနာလည်းရောက်တော့အမောဆို့ပြီးတော့ကားတွေပြုတ်ကျပြီးတော့ကားဘောပါလာတာအဲ့ဒါပဲဩမင်းဖြစ်ကငါတို့ရှမ်းပုံမြင်လို့ဖြစ်နေပြီကွာ လူတလူမင်းသားတော်တလုတ်ကန်ထဲမှာငကပတ်ကြောက်ခွင်းနဲ့ပြစ်လိုက်လို့ကိန်းနေရမလေးတွေးမယ်တော့ရလာကြလို့ဖြစ်နေပြီ အာဟုတ်လိုက်တာကွာအဲ့တိုင်းပြောတဲ့စကားလေးကွက်တိပဲမင်းတို့လည်းတိုးတိုးကြီးစမ်းမတော်တကောင်မလေးနိုးသွားလိုက်မယ် ကျမနိုးနေပါပြီကိုပဲပုတ်ရဲ့ အာဘူဘူလေးနဲ့ပူပူလေးပူပူလေးခေါ်ရင်အော်ပူပူလေးနဲ့ပူပူလေးနိုးလာပြီလား ကျမနာမည်မွမွေးလေးလည်းမဟုတ်ဘူးဖွေးဖွေးလေးလည်းမဟုတ်ဘူး ဟာအဲ့ဒါဆိုနင်းဘယ်လိုခေါ်မှာတော့အခုဒီနင်းနဲ့ငါတို့မသိဘူးဘယ်လိုခေါ်လဲ ကျမနာမည်ဒွေးမယ်နော် ဒွေးမယ်နော် ဟုတ်တယ်ဒွေးမယ်နော်ပါဆို အာအဲ့ဒါသူနင်းငွေတောင်ဒီကလာတာပေါ့ ဟုတ်တယ်ဒွေးမယ်နော်ကငွေတောင်ပြရလာတာ အာအဲ့ဒါဆိုရင်တော့ရှမ်းကြီးကဒွေးမယ်နော်ကိုဘုတ်တလုတ်ကန်နေရမရဘဲနဲ့အင်းတဲကရလာတာကိုအဲ့ဒါဆိုရင်ကျွန်တော်တို့ခမ ्या ကိုဒွေးမယ်နော်လို့ခေါ်မယ်နော် ခေါ်ပါရှင်ခေါ်ပါ ဟဲ့အဲ့ပွေ အာဘယ်ပါ ဒီရွာတဲ့ကာလာသားတွေခေါ်ပြီးငါသမီးပါလာရှိတ်ကြလေနင်ပါချခံမယ်နော် အော်မောပါဦးမပါဟိုဒီကိုရောက်နေတဲ့ဟိုကျွေးမ鸟လေးဟာတဲ့ဟိုရွာထဲမှာပူပူလေးနဲ့ပူပူလေးဆိုပြီးတော့ဟိုနာမည်အရန်ကြီးနေလို့တဲ့မမြင်ဘူးလို့ဆိုပြီးတော့လာကြည့်ကြတာကဒီကမြင်နေရွှေ့ပြောတယ်အော်ငါတကယ်ပြောတာ အမလီဟဲ့ဒီကိကိုအကောင်းစားလေးပါလား ဒီလောက်ချောဒီလောက်လာတာဒီလေကတော့မဟုတ်လို့ကိုကြီး အမလီပြုံးရတယ်ပြုံးရတယ်ငါ့ကိုလားဟုတ်ဘူးငါ့ကွာ ညညလေကြသိအောင်မေ့ကြည့်ပါလားကော ဟေးနေဘယ်ကလဲဘယ်နေကလဲဟေးလေကလူတကားဝဲလဲနေသူထူပေးပါအောင်းနေသူဆေးပေးပါဘာဒီပြုံးနေမှမသိဘူး မဟုတ်ပါဘူးကျမဧည့်သည်ပါ ဟာအဲ့ဒါဆိုတဲ့လူမျိုးတို့တကားမှမချဘူးပြင်နိုင်ငံလည်းမသိဘူးဟေးတို့ရွာမှာကြားတာကဟိုဒီအင်းတောင်ရွာမှာတဲ့ကိန်းဒီမာလေးရောက်နေတယ်လို့တို့ကြားတယ် ဟုတ်တယ်ဒါဆိုကင်နီမလေးပေါ့နော်မဟုတ်ပါဘူးကျမလူအစ်စ်ပါ ယုံပြောလူလားနဲ့လာကြိုင်ကြည့်မယ်နည်းနည်းကြိုင်ကြည့်မယ်နော် မကန်နဲ့ရှင်းမလို့လူတွေလဲလာမကန်နဲ့နော် ကြိုင်မှာပဲလာမကြည့်နဲ့နော် ကြိုင်မှာပဲ ကြိုင်မှာပဲဘယ်လိုလုပ်လဲကွာဘာလို့လဲ
ကွာနောက်ကလည်းတယောက်မှလည်းမရှိဘူးဟာတန်နောက်ဖြစ်မယ်နေရိုက်တယ်တရေရိုက်တယ်လားရိုက်တယ်လားမကိုင်တော့ဘူးလို့ပါတယ်ကိုင်တော့ကျမနော်ဘလို့ပါဘူးဝဲလည်းရှိနေကြတော့ကြောက်လို့ပါနောက်မကိုင်တော့ပါဘူးကြောက်လို့ပါဗျာကြောက်လို့ပါနိုင်ရိုက်တာမဟုတ်ငါရိုက်တာမင်းတို့ကိုဟာမင်းရိုက်တာနင်းကဘာလို့စိတ်ရဲရတာတော့ငါတို့အိမ်လာတဲ့အဲ့ဒါမင်းတို့ဘာလို့လဲဒီကဘာကြီးကလက်ကချင်ငါပိတ်ထိုးလိုက်မယ်ဘာပြောလဲဒါမင်းတို့အိမ်လာတဲ့ဧည့်သည်ဟုတ်တယ်လေအော်ဒီလောက်ချောတီလောက်လာတာမင်းတို့အိမ်လာတာဆိုတော့လုံးဝမယုံဘူးမင်းကမယုံချင်ဘူးမယုံချင်နေလေဒီမဲ့ငါတို့ကတောင်ပေါ်သားတွေသူကမြေပန်းလာတဲ့ဧည့်သည်ငါတို့တောင်ပေါ်သားတွေရင်ကြမယ်အဲ့ဒါမင်းတို့နားမလဲဘူးလားအချင်းနဲ့ပတ်သက်လာရင်မရင်ကျင်းနိုင်ဘူးမင်းငါနာမည်မကြားဘူးလားတောင်ရိုးမှာငါနာမည်မြတ်ပြူဆိုတာငါပဲကွာကျွမ်းမှာဝက်ငါကောင်တက်ပြီအော်မင်းကဝတ်သားရောင်းတဲ့ကောင်ဟုတ်တာဘာလဲကွာအခုကျွဲသုံးကောင်တက်ဖို့ကြံစည်နေတာငါညို့ဒါပိစံဘယ်မှာလဲတာအိုးတောင်ပေါ်ပြစ်တက်ပြီးကျွမ်းမှာတွားယူကွာအေးငါတွားယူလိုက်အောင်ခဏနေရောမင်းတောင်ပေါ်ဓာတ်တိုက်တဲ့ချိန်လေးငါမဆောက်လိုက်လို့ချမ်းကြီးလို့ထုတ်လိုက်ဒါဒီမလားသွားမယ်ဟုတ်ပဲပေါ့သူတို့ကဘယ်သူတွေလဲဒီကောင်တွေကဘယ်ကောင်တွေမှမသိပါဘူးဒီကောင်မှလာပြီးရက်လာတောက်တဲ့ကောင်တွေလားသွားမယ်မခံလို့ဟာနေနေပြီကိုတင်းကြပြီမလေးကြားပြီးပါပြီဖောင်းတော်ဦးဖျားပွဲကြရင်တဲ့သစ္စာမြစ်တာရွှေမန်းသမင်ကမာတဲ့အဲ့တော့ဟိုတည်းလေမခံလို့ပါလေဟာတည်းလေနင်ကအရင်မရှိဖျားမရှိငါဘယ်လိုလုပ်သိမှာလဲမထားလို့တော့ကြမ်းရစ်ဖြစ်ပြီဟဲ့ဘာဆိုင်လို့ကြမ်းရစ်ပြန်မှာလဲဟာကိုရှိုင်းနေမှာကမလေးပြောက်ရောက်နေအဲ့မတူလားအဲ့ဒီတည်းကိုငါကြားပြီးပြီဟိုပိုးရပြောတော့အဲ့ဒါသူ့ညီမဆိုဘယ်ရလားဟောမှာအဲ့ကောင်မလေးဒုက္ခရောက်လို့ကိုရှိုင်းနဲ့ပါလာတာတဲ့အဲ့ကောင်မလေးနေတွေ့ပြီလားတွေ့ပြီဒုက္ခတဲ့ဆိုတော့ဟိုပိမ့်ပိမ့်လေးလေးကောက်ကောက်ချစ်ချစ်လေးနေပါပဲနော်အကြီးခန့်တော့ခိုင်းဖို့ပေါ်တယောက်ရတာမလေးအကြီးခန့်သူ့ကိုခိုင်းဖို့နေတာ तू ကလေအကြီးခန့်နဲ့ကိုရှိုင်းကိုပြန်ခိုင်းနေတာတဲ့ဟဲ့ तू ကဘာမို့လို့တော့မြို့သူလေမြို့သူချောချောလှလှလေးပါဆိုကမှငါတော့ချောလို့လား तू ကမြို့သူပါဆိုတော့ဖေးဖေးဥလေးကိုလှတာမခါလို့မကြမ်းကြီးဖြစ်ပြီမလေးကြမ်းကြီးတော့အဖြစ်မခံနိုင်ပါဘူးအဲ့ဒုက္ခတက်မှလည်းငါလည်းကောင်းကောင်းတွေ့သူများကိုသွားပြောမနေတော့တရားသူဒုက္ခကိုဒုက္ခဖြစ်နေမယ်နော်ကမနဲ့ပောက်ကြရတာပြောမနေနဲ့နော်ငါရှင်နေပူဒုက္ခတက်တွေဖြစ်နေပြီကြည့်လို့မကြည့်နဲ့ဘူးကွာမကြည့်နဲ့ဘူးအေးကွာမနေ့တော့ကိုသူနဲ့ကိုလက်သမီးလေးတစ်ပါးနဲ့တွေ့တာဘလူးတရေဝင်နှောက်ရှက်လက်သမီးလေးပျောက်သွားနားရကွာဟဲ့လူတော်ရဝစင်းဝင်တယ်ငါတို့ကျိုးရရတယ်ပြီးတော့ရက်တော့အေးစေးတော့ရက်သေးသေးကြောင်းလာတော့ခင်ဗျားတို့ရောတရေပေါ်တို့ရွာတိတ်ကိတ်ညောင်မယ်မအကြီးပဲဘာဒီပြိုးနေတာလေဒီကောင်မမင်းဝက်ရောက်မရှိလားမရှိဘူးကြာရှိလည်းမရောက်ခင်ဗျားတို့သေးနေဟာဝက်ရောက်လက်သမီးရောက်ကွာမင်းတို့ရမှာလက်သမီးရှိတယ်လို့ကြားတယ်အေးဟုတ်တယ်စန်ကြီးတို့အိမ်မှာလက်သမီးရောက်နေတယ်လို့ကြားတယ်အဲ့ဒီလက်သမီးရောက်မလားဟင်မင်းပွဲစားလို့မင်းကိုပွဲကကောင်းကောင်းပေးမယ်ဟာခင်ဗျားဘာလျှောက်ပြောနေတာလျှောက်ပြောတာမဟုတ်ဘူးအရက်တော့ပြီးပြောနေတာဟဲ့အဲ့ဒီလက်သမီးကငါတို့ဝယ်လို့ရမင်းကိုပွဲကပေးမယ်ဩဒီခင်ဗျားတို့เนี่ยဟိုရှိုင်းအိမ်ကိုရောက်နေတယ်ကောင်မလေးနဲ့တွေ့တယ်အေးဟုတ်တယ်အဲ့ဒီကောင်မလေးနာမည်ကဘာတူလဲတွင်းမယ်နော်လို့ပြောတာညာတွင်းမယ်နော်လေတွင်းမယ်နော်လက်သမီးနာမည်ပဲဟာဟုတ်တယ်ဟေးဟိုအဲ့ဒီကောင်မလေးကရှိုင်းတို့အိမ်ကိုဘလူးလုံးပြီးရောက်လာတာလေရွာထဲငပွေးပြောတာတော့ရှိုင်းထော်လာကြီးကိုမိုးဝကြပြီးပါလာလို့ပြောတာလေဟာသူ့တနုစားတရားလို့ပေါ့သူ့တနုအဲ့ဒါပုံမြင်နေပါကွာမဆိုင်ပါဘူးဗျာကောင်မလေးကြီးရတာကျွန်တော်ထင်တော့ဒုက္ခတွေဒုက္ခရောက်ပြီးနေတာထမ်းကြပြီးတော့ရှိုင်းကြီးရောက်လာတာဖြစ်တယ်ဟာအဲ့ဒီဒုက္ခမျိုးကိုငါလိုချင်လိုက်တာဥပမာမင်းကဝက်ဝယ်မပေးချင်နေအဲ့ဒီဒုက္ခလှလှလေးကိုငါ့ကိုဝယ်ပေးပါလားမင်းကိုပွဲကပေးမယ်ဟာဘုံနဲ့ပြီးရတယ်ဗျာဝက်တင်ကုန်ကူးရုံနဲ့မကဘူးဒုက္ခပါကုန်ကူးခြင်းနေပြန်ပြီဒါမှဒီလိုလုပ်ကျွန်တော်ကိုနဲ့ပြီးအရင်တိုက်မယ်အဲ့ဒီကောင်မလေးနဲ့ကိုနဲ့နီးစားအကြံပေးမယ်မလီကောင်းလိုက်တဲ့အကြံတောက်
ပွဲစားတယ်မူးလာကြပြီဘာလို့မလို့လဲပြော ဝယ်ရအောင်ရှိတာကွာ မကြည့်ဘူးကွာ ဟေးငါညို့ဝယ်လည်းမဝယ်ဘူးကျက်လည်းမဝယ်ဘူးကွာမဝယ်ဘူးတန်းကြီး ပြော မင်းတယောက်တည်းမဟုတ်လား ဟုတ်တယ်ပြောခဲ့ကဲဘာလို့ချင်လို့လဲ ငါညို့ဘာမှကြောက်စရာမလိုဘူးလို့ဒီမဲ့တန်းကြီးမင်းကမင်းမဲနော်ဆိုတဲ့ကောင်မလေးကိုကုတ်ရထားပြီးတော့တယောက်တည်းပိုင်းဆိုင်ကလေးလိုနဲ့မနေ့ကငါတို့မင်းအနိုင်ကျစ်လို့လိုက်ဒီနေ့ငါမကြောက်ဘူး မင်းငါလာချတာဗောလားရတယ်ချမယ် ငါညို့ငါတို့မနေ့ကမင်းကြံကလို့ဒီနေ့ယူလာတဲ့တန်ခါကိုပြစ်စက်ကွာပါတယ်ဒါပဲချာဟာပြမလေးတာပြမလေးတာပြမလေးတာဟေးဟာဟေးငါရက်စမမင်းကြံနေပြီဟာဝါယူတော့မယ်ဝါယူလာမယ်ငါချောက်ချောက်ငါညို့ဟာငါညို့မင်းငါလာချတာဗောလား မချပြတော့ဘူးမချပြတော့ဘူးစမ်းကြီးမနေ့ပြန်တပတ်ကလုံးမလာချမယ်ဒီမှာစမ်းကြီးမင်းကငါတကူတော့ပြောမယ်မင်းကောက်ရတဲ့ကောင်မလေးဟာဒုက္ခတဲ့ဆိုတာငါရွာတွေကကြားခဲ့ပြီးဒုက္ခဆိုတာမင်းတယောက်တည်းခံစားလို့မရဘူးငါတို့ဗမျှဝေခံစားမယ်အဲ့ဒီဒုက္ခမဟုတ်ပြီးစမ်းပါ ပေးမယ်မင်းကပေးမယ်ပေးမယ်မင်းကပေးမယ်ယူမလားဒုက္ခယူမလားမင်း ဒုက္ခဒီဒုက္ခတော်ဆိုးနေခြင်းပတ်နေအောင်တာမလေးပတ်နေ ဟဲ့မင်းကမနေ့ကတပည့်ကလာချောင်းမလား ချတော့ဘူးမင်းတို့ကြမှာလည်းငါဝတ်လာမဝယ်တော့ဘူးငါရောက်ရွှေမှာပဲတော့ဝယ်တော့မယ်ဒုက္ခတော်ဆိုးတာပဲရှင်ပတ်နေနာတယ်ဟဲ့ဒုက္ခတော်ဆိုးတယ်ဟဲ့ နောက်တစ်ခါလာမင်းဒီတဲ့နာမယ်ငါကတော့နည်းနည်းလေးမှမကျင်တတ်ဘူး မကျင်းတော့မင်းဘာလို့ချင်လဲ အာငါမင်းကိုကျင်တတ်တယ်ဟိုပွဲစားကိုမကျင်တတ်တာ အဲ့တော့မင်းဘာလို့မလဲလို့မေးတာ ။အိုးငါတို့ဟိုကုန်စင်းတွေကိုမစ်ဒေါ်လာကြီးနဲ့တင်ပြီးတော့ဟိုငါရဲ့ဈေးညောင်ရှိမသွားရောက်မယ် ထုံတော်ချင်းနဲ့တင်ပြီးတော့သွားရောက်မယ် ။အေးမင်းကတကြီးလေမင်းမဟိုဆက်လီလည်းရှိတယ်ကွာထော်လာကြီးလည်းရှိတယ်ကွာအဲ့ဒါကြောင့်ငါတို့ကုန်စင်းတွေကိုမစ်ဒေါ်လာကြီးနဲ့သွားရောက်မယ် ဒီဇယ်ကလကန်ရလို့လား ။အာမင်းကိုငါတို့စီဖို့ပြပါမယ် အဲ့ဒါဆိုမစ်ဆက်လေးနဲ့သွားပေါ့ ။အာငါကြီးလည်းမသွားရဲဘူးငါရင်နဲ့ပတ်သက်လာရင်လေပွဲပေးမှပေါ်တဲ့ကောင် အော်မဒါနဲ့မမင်းအင်းထဲမှာလာပြီးလူဖြစ်နေသေးတယ်ဒီမှာဖနာ ။အော်တကယ်ကြီးဟာငါအခက်အခဲပြနေလို့ပါကွာကုညီပါနော်ကုညီပါကွာ ပြီးတော့မနေ့ကစောစောသွားမယ် ။အာအေးအေး 所以干，南木拉拉，这把嘞，所以看到伊拉爱在哪里啥个，是都不拉不啦？哦，就是个，怎么？都那么南木的，ဒီရွာကရွာလူကြီးရဲ့သမီး ဟုတ်ကဲ့တွေ့ရဝမ်းသာပါတယ် အမနာမည်ကဂိမ်းမယ်နော်ဆို ဟုတ်ပါတယ် အမကနည်းနည်းရမ်းလိုက်တာပဲဒါလည်းလာတယ် နန်းမှုကလည်းလာပါတယ် အမမြောက်လိုက်ပြန်ပြီ ခဲမေအိုက်ဘူးတို့နဲ့ညောင်ရွှေသွားပြီးတော့ကုန်စင်းတွေသွားရောက်မယ်အမေဘာမှမလဲမှလိုက် ငါအတွက်အရေးမကြီးဘူးလေသမီးအဲနုကအရေးကြီးတာသမီးအဲနုကဈေးကိုလိုက်ချင်လို့တဲ့အဲ့နင်တခါတည်းခေါ်ဝါ ဟာအမေကလည်းကောင်းမှကုန်စင်းတွေတော့အများကြီးဘယ်နေရာသွားထိုင်ပါလဲပြီးတော့ဈေးထဲမှာလူတွေအများကြီးနဲ့အိမ်မှာပဲနားနားနဲ့နေစမ်းပါ အိမ်မှာမတည့်ရတဲ့နေရတာပြင်းလို့ပါကိုပဲပုတ်ရဲ့ပြီးတော့အဲ့ဒီဈေးလို့မရောက်ဘူးလို့ပါလိုက်ခဲ့ပြစီနော် လိုက်မနေပါနဲ့လေအိမ်မှာပဲနေလိုက်ပါငါရဲ့ဈေးကလူတားရှုပ်တယ်ဟိုဘာစားကျင်လဲမှားလိုက်ဝယ်လာခဲ့မယ်ရန်ကုန်မွေးငါစားမလားမန္တလေးမီးရှည်စားမလားရှက်ခေါက်ဆင်းစားမလားကြိုက်တာပါလိုက်ဝယ်လာခဲ့မယ် ဟာအဲ့ဒီမှာရန်ကုန်မွေးငါရှိတယ် ရှိတယ် ရှိတာပေါ့ရန်ကုန်မွေးငါနဲ့မကောက်ဘူးနိုင်ငံသားတွေစားတဲ့မွေးငါလည်းရှိတယ် ဟဲ့ဘာတွေရှောက်ပြောနေတာနိုင်ငံခြားသားမဝင်ကမှမစားဘူး ဩနိုင်ငံသားမွေးငါစားတယ်မြန်မာမမြင်ဘူးပဲငါမြင်ဘူးတဲ့ မေဟိုအဲ့ဒီရန်ကုန်မွေးငါစားချင်တယ်ဟိုတမီးလိုက်ချင်တယ်နော်ကိုပဲပုတ်ရအောင်ပြောပြီနော် အေးလက်ရှင်ကြီးငါသမီးကိုတခါတည်းခေါ်ဝါငါဒါပဲပြောမယ် ခဲပြောလို့မရရင်လည်းလိုက်ခဲ
对嘞呀，俺们这叫啥？他表妹，明年出发来搞么子呀？对不对？叫啥？发来没呢？刚刚没呢呀，刚刚去，还搞我的白来，丢毛了，对吧？啊，叫么丢呀？还搞么嘞？叫找我，对面那个叫的，看那边打表呢。哎呀，咋干的？刚没，刚去哪呀？这，那没来呢。刚不要叫。那表。对呀。明年发来搞么子？俺对呢。叫么丢呀？叫个丢来钱呢？叫么丢？哎呀，刚撇开没？来把你干嘛叫？干啥？你搞这啥嘞？我天啊，那家这个哪边搞的？都搞完了，就搞的比较贵来了。我们对面那路边对的地，没有我们刚嘛上来的。我做了几年了，嘛上的，现在没有了。拿把笔干嘛？该抓了，我们拿抓把笔。把你这个几笔，你这要嘛？这些呢，听他嘛不？都我明了说，这那是那么巴不？可能你差劲了吧，看见？公鸡妈都没打住啊！有呢，奥兰的的。这没说刚讲，你妈那么点儿，那还让龙王们加进吗？耶，西。普通话流呗喏，桥东拉东呗。阿ဖေကသူ့မမြိုင်ပေးရပါလိမ့်မယ်လို့ဖေကပြောခဲ့တယ်တဲ့ 阿瓜，有米的。ဖားခင်နေရမယ်နော်ဖားခင်နေရမယ်ဗျာ ဖားခင်ဆိုတာခင်ဗျမသိမချင်းပါဒါဖင်ကားတော်ပြောတာ 阿香姨，老，你တော်တော်ဆိုးပါလား ကျွန်တော်မဆိုးလို့လေ ငါသမီးလေးတစ်ခါလေးဆေးလိုက်တယ်နင်ရံဖြစ်တဲ့ဆိုဈေးကောက်တွေနဲ့ဖြစ်တာလားဘက်ကောင်တွေနဲ့ဖြစ်တာလဲ ကျွန်တော်လည်းဖြစ်တာမဟုတ်ဘူးဈေးကောက်နေတယ်ကျွန်တော်လည်းမဖြစ်ဘူးသူ့ကြောင့်ဖြစ်တာတွေးမဲ့ခေါ်မေးကြည့်ပါလား ငါသမီးကိုဘာပုံချတာလဲ မယုံရင်ခေါ်မေးကြည့်လေ သမီးအနူလောင် တွေးမယ်နော်နေမဟုတ်ကောက်တဲ့ရှောက်ပြောရင်နော်ဈေးမှာရံဖြစ်တယ်ဆိုရင်နေအမေပြောရမဟုတ်လား ဟုတ်တယ်လေရံပြစ်လို့ဖြစ်တယ်ပြောတာပဲ အေးရံဖြစ်တာဟုတ်တယ်ငါကြောင့်ဖြစ်တာမဟုတ်နင်းကြောင့်ဖြစ်တာ မင်းတို့လည်းမဆိုင်လို့လေ ဘာလို့မဆန်းပါလဲဟိုရှိုးကောင်းတဲ့နှကောင်ကညောင်ရွှေကောင်တွေမဟုတ်ဘူးအဲ့ဒီကောင်တွေငါသိတယ်ဒီမျိုးမဟုတ်ဘူးအဲ့ဒီကောင်တွေကနင်းကိုမေးတယ်အဲ့တော့ငါနင်းပြောလို့ဆိုပြီးငါစိတ်ပူနေချင်မှာငါလည်းစိတ်တူနဲ့ပြောလို့ရတယ်ဒီကောင်နဲ့အဲ့အောင်ငါနဲ့ရံဖြစ်ကြတာအဲ့ဒီကောင်တွေဘယ်ကောင်တွေလဲဘယ်သူတွေလဲ မသိပါဘူးညနာမျိုးတော့မလို့သိပါ နေမဟုတ်တာရှောင်းပြောနေတော့အဲ့ဒီကောင်တွေကနင်းကိုသိနေတယ်နင်းကတော့မသိဘူးလို့စွန့်ညင်းနေတာအဲ့ဒီကောင်တွေဘယ်သူတွေလဲ ဘယ်သူကြည့်ရမှာလဲကိုပဲဝင်ရန်ရုံးရှိရဲ့ဈေးတဲ့လူတွေနေမှာပေါ့ ငါမှရံညိုးရံသားမရှိဘူးဒီတနေ့လုံးငါ့ကိုချစ်ကြတာနေမဟုတ်တာရှောင်းပြောတယ်ရံဖြစ်တာနင်းကြောင့်ဖြစ်တာအဲ့ဒီကောင်တွေကြောင့်ဖြစ်တာအဲ့ဒီကောင်တွေဘယ်သူလဲ မသိပါဘူးလို့ဆို ဘာလို့မသိရမလဲနင်းသိကိုသိရမယ်နင်းအဲ့ဒီကောင်တွေနင်းသိကိုသိရမယ်အဲ့ဒီကောင်တွေနင်းကိုသိနေတယ်နင်းငါမရှင်းမှမှန်တိုင်းပြောနော် မေတွေ့လားသမီးမသိရအောင်သူပြဿနာသမီးမနာနိုင်တော့နဲ့ ဒီပြဿနာတွေကိုငါသမီးပေါ်ပုံချနေတယ်ငါသမီးမသိဘူးလို့ပြောနေတယ်လေဒီတော်တော်ဆိုးတဲ့ကောင် တော်ပြီသမီးမသွားစားမယ်ကောင်မသိပြီးတော့မူလကြီးလောက်တာပဲဟိုက်စားမသွားစား လူကြပါကျမတို့တက်နေပြီကျမတို့တက်နေပြီလူကြပါကျမတို့တက်နေပြီကျမတို့တက်နေပြီလူကြပါသမီးဘာဖြစ်လို့လဲသမီးသူလိုက်တက်နေကြတယ်သူလိုက်တက်နေကြတယ်ဘာပဲငါသမီးဘာဖြစ်လဲမသိဘူးရှက်ကြီးလောင်းငါသမီးဘာဖြစ်လဲမသိဘူး ဖြစ်တယ်လေမေ လောင်းငါသမီးအဖမီတဲ့နဲ့ကြည့်တယ် မင်းလည်းမဟုတ်တာလေရှော့ပြောတာနေ ဘာမဟုတ်မှာလဲနင်ငါသမီးကိုဟိုခေါ်သွားဒီခေါ်သွားဆေးခေါ်သွားနဲ့အခုအပမီရတဲ့လူတဲ့ ဟုတ်မှန်တင်ပါဘူးကိုလေးလေးတွေကြိုက်ပြီးပင်မလို့ဘယ်ကြောင့်လဲဖြစ်တာလဲ နင်ဘာမှရှာရှည်မနေနဲ့ဟို
ဖယားเจ้าဆောင်ဘေးကဆရာတော်ရဲ့ရေမန်းသွားယူစမ်းအကြောင်းနဲ့နော်အဲ့ဆရာတော်ရဲ့ရေမန်းကအရန်စွမ်းနေသမီးပြတ်သွားမယ်ဒီကောင်ရှမ်းကြီးမင်းဘာထိုင်လို့နေတာလဲ ဘာလို့မလဲကွာအမေကသူ့သမီးတွေးမလို့နဲ့ပတ်သက်ပြီးတော့ပူညုံညံလုံနေလို့နားဘူးလို့ဒီမှာလာထိုင်တာ အေးဟိုမနေ့ကတွေ့တဲ့လူစိမ်းတွေကိစ္စကိုဟိုနေ့ကောင်မလေးကိုမေးကြည့်သေးလား မင်းမလို့ပါပဲကွာအမေကလည်းသမီးယူပြီးတော့သူ့သမီးဘက်ကနေကာစီလုံနေတာလေငါလည်းမမေးဖြစ်တော့ဘူး ဟာမင်းမေသမီးတာကအကြောင်းမဟုတ်ဘူးမနေ့ကတွေ့တဲ့လူစိမ်းတွေကနော်ပေါ်သေးသေးတော့မဟုတ်ဘူးနော် အေးလေပုံသေးသေးမဟုတ်ပဲဒီကောင်လေးကိုလုံးလေးအကြီးဖြစ်တာဩကြားကူးစီတော့စားလို့မကုန်ဘူး အာငါပြောတာအဲ့လူကောင်ကြီးတော့ပြောတာမဟုတ်ဘူး ဟာပြောတာလေ သူအိမ်ကိုရောက်စားကပြောခဲ့တယ်လေသူနဲ့ဆေးဆက်လက်ထက်မဲ့လူကြီးဟိုအသက်ခက်ကြီးလူကြီးနဲ့ပတ်သက်နေလိမ့်မယ်လို့ငါထင်တယ် ဘယ်လိုထင်တာလဲ အဲဒီလူစိမ်းတွေကအဲ့လူကြီးကပါတဲ့သားတွေလူငါထင်တယ် ဟာမင်းကလည်းမဟုတ်တာတွေရှောက်ပြောနေပြန်ပြီ အေးငါဟုတ်တာပြောရမယ်ဆိုရင်ဒီကောင်မလေးမှာအသက်အန္တရာယ်ရှိနေတာတော့သိရတယ်ဒါကြောင့်မလို့ तू ဒီရွာကိုလာရှောင်နေတာလားမသိဘူး အေးမင်းပြောတာဖြစ်နိုင်တယ်ကွာ तू တခုဖြစ်လို့တော့ငါတို့ရောလာရှောင်တာဖြစ်မယ်နော်ဟိုကောင်တွေကလည်းသူ့ကိုလိုက်ပြီးနှောက်ရှက်နေတဲ့ကောင်တွေဖြစ်မယ် तू ငါတို့ပြန်ပို့မယ်ဆိုတော့ तू မပြန်မြင်ဘူးကွာ အေး तू နာမည်ကဟိုကောင်တွေပြောတော့ပါတယ်ဒေဝီဆိုလားပါဆိုလားတခုခုပဲကွာ ကိုရှမ်းမဲ့ဖို့ကောင်းကင်ယူကြည့်ပြီးတော့ဘာစိတ်ကူးရင်နေရလဲ ဟိုးကျယ်ကြီးကြည့်ရအဲ့ဒီကျယ်ကြီးကတော်တော်စိတ်ဝင်စားကြကောင်းတယ်တနာဖို့လည်းကောင်း ကောင်းကင်မှာသူ့ဟာသူနေတဲ့ကျယ်တွေကတနာဖို့ကောင်းတယ် ဟုတ်တယ်ကျယ်ကြီးကပေါ်လာလိုက်ပျောက်သွားလိုက်ပြီးတော့ဘလုံးမင်းလုံးကြွေကြွသွားလိုက်တော်တော်တနာဖို့ကောင်းတယ်အဲ့ဒီကျယ်ကြီးမှာပုံမြင်ဆန်းဆန်းတန်းတိုင်းဆန်းဆန်းဇလန်းလေးတွေရှိတယ် ဟုတ်လားဟာစိတ်ဝင်စားဖို့ကောင်းတာပဲဝိမဲ့တော့ပြောပြပါလား ပြောပြတော့ဟိုးကျယ်တွေ့လား ကျယ်ဘယ်ကျယ်ပြောရလဲ ဟုတ်ပါလေဖေတိုမီတိုဖြစ်တယ်ဒီကကျယ်အများကြီး တွေ့ပြီအဲ့ဒါဖြောက်စိတ်ကျယ်ကိုပြောရမလား ကျောင်းစိတ်ရဒီဘက်ကကျယ်လေဒီဘက်ကကျယ်ဒီဘက်များကြီးဝေးဒီမှာတွေ့လား တွေ့ပြီ ကျယ်လေးဒီဘက်ကျယ်တဲ့နဲ့ဟိုဘက်ကျယ်တဲ့နှစ်ခုကြားထဲမှာကျယ်လုံးလေးသုံးလုံးဆက်တာမတွေ့လား တွေ့ပြီ အဲ့ဒီကျယ်ကမောင်ရင်ဆိုင်တဲ့ကျယ်လို့ခေါ်တယ် မောင်ရင်ဆိုင်နေကျယ် အဲ့ဒီကျယ်ရဲ့ဇလန်းလေးကတော့စိတ်ဝင်စားစရာလည်းကောင်းတယ်တနာစရာလည်းကောင်းတယ် ဝိမဲ့တော့ပြောပြနော် ဟိုးရှိရှိတော့တောင်းမဆော်ဝိုင်းတယောက်ရှိတယ်သူ့မှာရမ်းချောပြီးတော့သူအရန်ချစ်တဲ့သမီးတယောက်ရှိတယ်အဲ့ဒီသမီးလေးကသူ့သဘောမတူတဲ့ကိုင်းနေလုတ်ကိုင်းစားတော့တဲ့ဆင်းရဲတဲ့ကောင်လေးတယောက်ကိုတတ်ကြိုက်အဲ့တော့တထေးရက်တီးသွားသူ့တပည့်တွေလွတ်ပြီးတော့ခွဲခိုင်းတာပေါ့နော်ခွဲခိုင်းတော့သူတို့เนี่ยထွက်ပြေးကြအောင်ထွက်ပြီးတော့လမ်းတိုးရမှာသူတို့စဉ်းစားငါတို့မစုံအောင်တေသွားလို့ရှိရင်အောင်ဘောမှာငါတို့ပေါင်းအောင်ဆိုပြီးတော့သူတို့ကသစ္စာကလေးထားကြတာပေါ့နော်သူတို့ကဒီဘောမှာတူတူသစ္စာရှိနဲ့ကျောက်ပေါ်တယောက်ချစ်တယ်ပေါ့နော်ဒါမှမဟုတ်နောက်ဘောကတေသွားလို့ရှိရင်အောင်ဘောမှာဒီဘောမှာမပေါင်းရင်တော့မနောက်ဘောမှာပေါင်းအောင်ပါစေရသူတို့ဆွတ်တောင်းတယ်အဲ့ဒါနဲ့သူတို့ထွက်ပြီးတော့ကလူစိုးတွေလိုက်တာပေါ့အဲကြတော့မောဆိုးပြီးတေသွားသူတို့နှစ်ယောက်ရဲ့အလောင်းစော်ဝိုင်းရတူထားပြီးတော့မတကြဘူးနောက်ဘောမှာမပေါင်းအောင်ဆိုပြီးတော့ကြားရမှာဝါလေးဝစစ်30ပါတယ်ဝါလေးကိုသူတို့เนี่ยမပေါင်းအောင်ဆိုပြီးတော့သူတို့เนี่ยရဲ့အလောင်းကြားထဲမှာခြားပြီးတော့ညီးရှိုးပြီးတကြလိုက်တယ်ဒါပေမဲ့သူတို့ရဲ့သစ္စာကလေးတည်တဲ့အတွက်နောက်မှကြတော့ပိုးမှတွေ့ရတယ်မောင်ရင်ဆိုင်တဲ့ကျယ်လေးဖြစ်သွားကြအဲ့ဒါငါတို့ရှမ်းရပုံလေးတွေပေါ့နော်
ဘာငယ်တွေကဘုံမပြပြနေလက်ထက်ကလေးပြောလာတဲ့ပုံမြင်တစ်ခု တော်တော်သနာမကောင်းတယ်နော်ကိုရှမ်းပဲပေါ့အဲ့လိုပုံမြင်နောက်ထပ်ရှိပြပြပါလားခင်ဗျားနားထောင်နေတော့ ဟာနေငါအဲ့နာမည်မခေါ်စမ်းပါများ ဘာဖြစ်လို့လဲ ဟာမကြက်ဘူးငါမှနာမည်ရှိတယ်လေစိုင်းမောင်မဲခေါ်ရှမ်းကြီးမဲခေါ် အဲ့နာမည်မခေါ်ချင်ပါဘူးရှမ်းပဲဘုံဆိုနာမည်လည်းဘယ်လောက်ချစ်ဖို့ကောင်းလဲပဲဘုံဆိုတာရှမ်းတို့ရဲ့ရိုးရာစားတာတစ်ခုဆို ဟုတ်တယ်လေ လေပြီးတော့ပဲဘုံထဲမှာဗီတာမင်နဲ့အာဟာရဓာတ်တွေအများကြီးပဲပါတယ်ဆို ပါတယ်လေ အေးလေအဲ့ဒါကြောင့်မို့လို့ပဲဘုံကြိုက်တယ်ကိုပဲဘုံကရှမ်းပဲဘုံစားတိုင်းကိုရှမ်းပဲဘုံလို့ခေါ်တဲ့ခေါ်ရတွင်းမယ်တော့အမြဲတမ်းတတိယအောင်လို့ရှမ်းပဲဘုံလို့ခေါ်တာ နင်သိစကားတတ်တာပဲ ဟုတ်သားပဲရှမ်းကြီးဟာ မင်းလာဘာလာရှုပ်တတ်လိုက်ကွယ် ဟာမလျှောက်ပါဘူးခုနကကျွေးမယ်တော့ခေါ်တဲ့နာမည်လေးနဲ့လိုက်တဲ့ဟိုတချင်းလေးတစ်ပုတ်တော့မရထားတာပဲအဲ့ဒါမင်းကျွေးမယ်တော့စပြလိုက်လေ ဟုတ်လားဟုတ်တယ်ဟုတ်တယ်ဆို အော်မင်းရှင်းမနေပါမင်းအတန်ကောင်းပါတယ်ရောစပြလိုက် ဆိုပြပါ ဟေးကွာဘာမှမလုပ် စပြလိုက်စမ်းပါ ဘာနဲ့လဲရှမ်းကြီးတချင်းဆိုတာကောင်းရဲ့လား ရန်ကောင်းတယ်ကိုရှမ်းပဲဘုတ်ကကြီးစွာရန်တော့ အဲ့ကျဲလို့ခေါ်နော် ဟာကွာ
နင်းဒီဝီနဲ့တူတဲ့မိန်းကလေးကိုမင်းတို့ပက်ပင်းကြီးတိုးနေပါရဲ့နဲ့နှင်းဒီဝီဟုတ်မဟုတ်ရအောင်မစုံစမ်းနိုင်တာမင်းတို့ညံ့လို့ပဲကွာနေစမ်းပါဦးအဲ့ဒီမင်းတို့တွေ့ခဲ့တဲ့မိန်းကလေးကနှင်းဒီဝီနဲ့တော်တော်တူလို့လား ဝိပုံစားပုံကတော့မတူဘူးဆရာကျွန်တော်စားတွေ့တော့ကတိုင်းသူတယောက်လိုပဲအောင်းမိတာအဲ့ဒါနောက်ကတော့လိုက်ပြီးတော့အကဲခတ်ကြီးတော့လှုပ်ရှားသွားတာပေါ့ဆရာကြီးမမလေးနှင်းတွေကိုနှင်းတွေကိုအစ်စ်ပဲ ဟာဒီလောက်တူနေပါရဲ့နဲ့မင်းတို့နောက်ကနေမရမကလိုက်ပြီးတော့စုံစမ်းရမှာမင်းများမှာပေါ့ကွာမင်းတို့မမင်းများဘူးလားမစုံစမ်းဘူးလားနေစမ်းပါဦးအဲ့ဒီမိန်းကလေးနဲ့အဖေါ်ဒီဘယ်သူပါသေးလဲ အဖေါ်ကောင်မလေးတောင်နဲ့ယောက်ျားကြီးမြောက်ပါတယ်ဆရာ ဟာအဲ့ဒါဆိုမင်းအဲ့ဒီကောင်မလေးနဲ့အဲ့ဒီယောက်ျားလေးကိုမင်းတို့မမေးဘူးလားမစုံစမ်းဘူးလားကွာ ဟိုဈေးထဲမှာလူတွေကရှုပ်တော့ဆရာမျက်စိပြတ်သွားတယ်ဆရာ ဟာကွာမင်းတို့နှင်းဒီဝီနဲ့ပက်ပင်းကြီးတိုးနေပါရဲ့နဲ့ကွာအခုတော့လွတ်သွားပြီဟမ် သူနဲ့ပါလာလဲမတိနဲ့ကျွန်တော်ဈေးထဲမှာပြတ်ထွေးသေးရဆရာ ဟာတွေ့ရမင်းအဲ့ကောင်မမေးဘူးလား မေးရဆရာဒါပေမဲ့အဲ့ကတိကလေဘာလို့ရှောက်သွားလို့လဲမသိဘူးဆရာရဲ့တော်တော်ဘူးပေါက်ကြတဲ့ကောင်အဲ့ကျွန်တော်လည်းစိတ်ကမရှိဘူးဆရာအဲ့အချိန်မှာပဲဇင်မုံနဲ့ပြတ်တက်တော့တာပဲ ဟုတ်ပါဆရာ ဟာဒုက္ခပါပဲကွာနှင်းဒီဝီဒီနယ်မြေမှာရှိနေတာကိုသိပါရဲ့နဲ့ဟမ်အခုဘယ်တော့ရှာရမှာလဲအခုဘယ်မှာရှာရမှာလဲဟမ်အဲ့တော့မင်းတို့ညံ့လို့မင်းတို့ခိုင်းလိုက်ဘာမှမသိကြဘူး ကျွန်တော်ထင်ပြောရရင်တော့ဆရာမမလေးနဲ့တူတဲ့အမျိုးသမီးဟာဒီအင်းလေးနဲ့တဝိုက်ကရွာပြမှာရှိလို့ရှိရမယ်ဆရာ အာအင်းလေးနယ်တဝိုက်ကရွာတွေကအများကြီးကွာတောင်ပေါ်မှာလည်းရွာတွေကအများကြီးအင်းထဲမှာလည်းရွာတွေကအများကြီးအဲ့လောက်များနေတဲ့ရွာတွေထဲမှာတို့ကဘယ်လိုလုပ်သွားရှာ ကျွန်တော်တခုတော့အကြံပြုပြရဆရာ ပြော မမလေးပြနေတာဘူးဒီနေ့မှာရှိတဲ့ရဲစခန်းမှာတန်ချက်ဖွဲ့မကောင်းလို့ဆရာ ဟာအဲ့ဒီလိုလှုပ်လို့မဖြစ်လွန်းလို့ငါဒီတိုင်းရှာနေတာပေါ့ကွာမောင်စောထွန်းလည်းသိတဲ့အတိုင်းပဲရဲစခန်းမှာတိုင်ချက်ဖွင့်လိုက်မယ်ဆိုရင်နေဒီဝီလည်းသိခါကြမယ်ငါလည်းအဆက်ကွဲမယ်ဒီတက်ပူဆိုးတာကနိုင်ငံသားမှာရှိနေတဲ့နှင်းဒီဝီရဲ့အဖေငါရဲ့အကူကြီးတိသွားမယ်ဆိုရင်အစိုးရတွေလုံပြီးပြဿနာတွေရှုပ်ထွေးကုန်ပါကွာဟိုနောက်ဆုံးဒီကကုမ္ပဏီကြီးပါပိတ်ပစ်လိုက်ရမယ်အဲ့ဒါလည်းမင်းတို့သိတဲ့အတိုင်းပဲ ဆရာကျွန်တော်တခုတော့သတိပေးပါဆရာဆရာရဲ့မွေးသားဖုံးကျော်ဒီနေကိုရောက်နေဆရာ ဒီကောင်ဒီကိုရောက်နေပြီအခုဒီရောက်မထားလို့ဟဲ့ဆန်းတင်ထားတော့ကွာကိုယ်ကိုယ်ဘလို့ဖြစ်လာလဲဒီမှာထိုင်းလို့ကိုယ်ဟောဒီဖြစ်တယ်အော်ငါမေးတော့လို့ပါတော့ပဲကွယ်ဝေးလာတယ်ဘယ်မှာပြင်းနေတာဟုတ်ညီကပြင်းနေတယ်ဆိုငါညီအပြင်းပြောင်းကကြပါလားအေးလေဒီနေ့ညကိုဆိုင်ရကွယ်ပဲကကြဟုတ်မဲငါလည်းဒီလိုကကြမယ်ခုခေတ်မင်းသားတွေမင်းငတ်တယ်ဟဲ့အဲ့ကိုကြာ အိမ်ကိုစောစောစီးစီးတာဘာတွေပြောနေတာတော့ဘာမှမပြောပါဘူးဗျာအကြီးလေးရဲ့သူကြီးရဲ့ပြင်းနေလို့တဲ့ကျွန်တော်ကပ်ပြပါဘူးပြင်းတယ်ဆိုလဲဟုတ်မှာပေါ့ငါသမီးလေးအိမ်ထဲအိမ်ပြင်ပဲမမသူသွားပဲဘုံဘုံပြအောင်ဝေးလာတယ်တိတ်တော့မဝေးဘူးလေဟိုနှစ်ပြသုံးပြတော့ရှိတာပေါ့ကိုကြီးသွားကြည့်လို့လားဒါနဲ့အဲ့ဒါကိုကြီးရတယ်လက်ပြကူတော့ဟုတ်ကောအဲ့ကိုကြာအသမီးလေးကဖယားနဲ့တရားနဲ့တကယ်ဖယားဘူးသွားကြည့်လို့နေမှာပေါ့ကိုလိုက်ဖို့ပါဟာငါအပူဟိုထုံးမျိုးပေါ်မှာဘူးဒီလိုကြီးတော့ဒီတော့ကြီးဆိုင်ယူလိုက်ဖို့ခိုင်းငါအောင်ဟဲ့နင်ဘာမှပြောလဲမပြောရသေးဘူးမအားဘူးဆိုတာကအရင်ပဲမေဘာခိုင်းမလို့လဲဒီမှာငါသမီးကလေဖောင်တော်ဦးဖယားသွားဖူးချင်တယ်တဲ့ပြီးတော့အင်းတိုင်ငါအမျိုးတွေနဲ့လည်းမတွေ့ရတာကြာပြီငါသမီးလေးကိုဖောင်တော်ဖျားဖူးတာပို့ရင်းနဲ့ငါပါလိုက်ချင်တယ်မေကလည်းမေသမီးကပြဿနာသိရှုပ်တယ်ဟိုနေ့ကလည်းဈေးထဲမှာပြဿနာတက်ပြီးပြီကျွန်တော်လိုက်မဖို့ချင်ဘူးဟာအဲ့ဒါလွေးမလို့လည်းမဆိုင်ပါဘူးကိုမဲပုံနဲ့ရန်ကျုံရှိတဲ့သူတွေနေမှာပေါ့ဒီနေ့ကငါနဲ့ပြဿနာတက်တဲ့တရားမှမရှိဘူးနေလာမှပြဿနာတက်တာဟာမေတို့တော့သမီးကိုပြောနေပြီဖက်ချန်ကြီးထိုင်အောင်နေဖောင်တော်ဖျားလိုက်ပို့မလားမပို့ဘူးလားဒါပဲပြောအမေလည်းငါ့ကိုလာပြီးချိန်ကြတယ်ကဲအမေသဘော
爸，看那里哦，你话要到我你妈我比看那都少没。没有嘞，爱在巴嘞，不要嘞，把嘞文书包，手给你买点包。看那里吧嘿。ရှင်းလို့ညီမလေးကျမနင်းတယ်မဟုတ်ဘူး ဟုတ်ပါတယ်ဟိုကျွန်တော်တို့ကဆရာကိုဖုံးကျော်ရဲ့တပည့်တွေပါဟိုအမလေးကိုကိုဖုံးကျော်ကခေါ်ခဲ့ကိုမှားလိုက်လို့ပါ ဘယ်ကကိုဖုံးကျော်လဲကျမမသိပါဘူး ဟိုအဲ့လိုတော့မလုပ်ပါနဲ့ဗျာဟိုအမလေးကိုတခါတည်းခေါ်ခဲ့ကိုမှားလိုက်လို့ပါ ဟဲ့နင်တို့ငါသမီးကိုဘာလောက်ကြမလို့လဲ အန်တီနဲ့မဆိုင်ဘူးတာလီစားပါ ဆိုင်ကြီးလာအောင်လာအောင် ဒီမှာအမေတို့စစ်တိုက်ဖို့ရည်ရွယ်ရတယ် တော်ပြီမလို့တော့ငါမျိုးစေးတက်ပြီအခုအမေအိပ်ပျော်သွားတယ် ဟိုမဟုတ်ဘူးလေဟိုအဘဦးကနေပေးထားတဲ့နှလုံးရည်လေးတိုက်ရအောင်မယ်လေ တိုက်တော့ခါဟိုအိပ်ပျော်သွားပြီအမေနေငါတို့သားမေကိုဒုက္ခမပေးပါနဲ့ဟာနင်းကြောင့်အမေအသက်တူလိမ့်မယ် အဲ့လိုမပြောပါနဲ့ကိုပဲဟုတ်ရဲ့အမေကလည်းထွေးမယ်နော်အမေအရင်လိုပါပဲ အဲ့ဒါတွေမပြောနဲ့တော့အင်းထဲမှာနင်းနဲ့အမေကိုလိုက်ပြီးနှောက်ရှက်တဲ့ကောင်ဘယ်ကောင်လဲ သူတို့ကထွေးမယ်နော်တီရှပ်ကိုစားရရောက်ချင်းလိုက်ပြီးအန်ရပေးတဲ့လူဆိုးတွေပါ အဲ့ဒါငါသိတာဗောအဲ့ဒီကောင်နဲ့နင်းနဲ့ဘယ်လိုပတ်သက်လဲဆိုတော့ငါသိကျင်တယ် ဟုတ်အဲ့တော့ထွေးမယ်နော်လည်းကနာမသိဘူးဟိုထွေးမယ်နော်သူတို့ကြောက်တာပဲသိတယ် ဟာနင်းကြောက်နေလို့မပြီးဘူးလေအင်းထဲမှာတော့အဲ့ဒီအသားပြိုးနဲ့နှကမ်းဝဲတဲ့ကောင်ခေါင်းဆောင်တော့မသိဘူးအဲ့ဒီကောင်ကနင်းကိုဒေဝီလာပါလားတခုခေါ်လိုက်တယ်အဲ့ဒီကောင်နဲ့နင်းနဲ့ဘယ်လိုပတ်သက်နေလဲနင်းဘာနဲ့ရှုပ်ထားလဲ ထွေးမယ်နော်ဘာမှမရှုပ်ထားပါဘူးဟိုတီကိုလည်းလေထွေးမယ်နော်ရိုးသားသားနဲ့ရောက်လာတာပါသူတို့လည်းတကယ်မသိပါဘူး တော်ပါတော့ဟာနင့်မေးလိုက်လို့ရှိရင်ဟိုပြောဒီပြောနဲ့ဝိလက်ကြောင်မနဲ့ရှောက်ပြောတယ်ဘယ်တော့မှမှန်တိုင်းမပြောငါလည်းစိတ်ညစ်နေပြီငါတို့ကအေးစစ်နေနေတဲ့လူမျိုးဟာနေရောက်လာမှပြဿနာတစ်ခုခုဖြစ်ငါမေလည်းအေးရတယ်လဲနေပြီအကောင်းဆုံးနေမရှိတာအကောင်းဆုံးပဲနေဒီကထွက်သွားတာအကောင်းဆုံးပဲနေကိုယ့်ရက်ကိုပြန်လာအကောင်းဆုံးပဲ တွေးမယ်နော်ပြဿနာမှာပါတွေးမယ်နော်ကြောင့်ကိုတို့သားမီးစိတ်ဆေးရတယ်တွေးမယ်နော်ခွင့်လို့ပါ
Hey ဟာငါနေကိုစိတ်ဆိုးလို့ခဏပြောတာပဲဘာလို့အဲ့လိုစိတ်ဆိုးရလဲဘာလို့ပြောရလဲတွေ့မယ်နော်ဒီမလို့ဖြစ်တာလဲတွေ့မယ်နော်နေဘာလို့မလို့လဲအေးနဲ့ခုံစင်းမလို့လားနင်းလည်းဟာငါဒီလောက်လေးပြောရတယ်ဒီလောက်တော့စိတ်ဆိုးရလားဟာကျမကြောင့်အကိုတို့သားမိစိတ်ဆင်းရဲနေရတယ်ဘာကြောင့်မို့ကိုတို့ဒုက္ခပြီးပြီလေကျမဒီရင်းနဲ့ခုံချပြီးတင်မလို့နင်းတလုံးလုံးပဲဖြစ်မလဲဟာအမေလုံးတော့နင်းကိုမတွေ့လို့ရှိရင်ငါ့ကိုပြောမှာပေါ့ဆောဆောကကိုပဲဖို့ပြောတော့ဒွေးမှန်တော့မရှိမှကောင်းမယ်ဆိုဟုတ်ပါတယ်ဟာငါပြောမိတာမှားမလဲဟာအဲ့ဒီပါစက်ပြောမိတာအေးဒါဆိုလဲနင်းကငါပြောမိတာငါတောင်းမှန်းတယ်ဟိုအမေတို့တော့နင်းမတွေ့လို့ရှိရင်ငါ့ကိုပြောနေလိမ့်မယ်နင်းအိမ်လိုက်ခဲ့နော်အေးလာသွားရအောင်လားမင်းဘာကိစ္စဒီနယ်ကိုရောက်နေတာလဲဖုန်းကြောနင်းဒီဝီပြောင်းနေတယ်ဆိုလို့ကျွန်တော်စိုးရင်ပြီးလဲလာတော့နေပြီမင်းစိုးရိမ်စရာမလိုပါဘူးကွာမင်းနဲ့အနေသာကြီးပါကွာဘယ်လိုပြောလိုက်လဲလီလီယာလီလီယာကျွန်တော်ရဲ့ဝေးစားဖခင်ကျွန်တော်အပေါ်မှာတလုံးကျွေးဝေးပြုစုစောင့်ရှောက်ခဲ့တယ်လို့နင်းဒီဝီလာတဲ့လီလီယာတူမအရင်တယောက်ဖြစ်နေတော့ကျွန်တော်ညမတယောက်လိုသဘောထားပြီးကျွန်တော်စိုးရိမ်နေလိုက်လာတာလီလီဟိုအခုဒီဝီလို့ပြန်တွေ့ပြီလားယင်တကယ်လို့မတွေ့သေးဘူးဆိုကျွန်တော်လည်းဝိုင်းရှာပြင်မယ်လေဒီမှာကောင်းကျော်မမလေးကိုပြန်ရှာလို့မတွေ့လေဖြစ်နိုင်မယ်ဆိုရင်မမလေးဒီလောကထဲမှာမရှိလေပိုကောင်းတယ်လို့လက်တွေးနေရမဟုတ်လားဒီမဲ့ကိုစောထောင်းခမည်းနဲ့မဆိုင်တဲ့ကိစ္စခမည်းဘာမှဝင်မပြောနဲ့ကိုယ့်ကိုတန်းတန်းနေစမ်းပါဗျာလီလီကကျွန်တော်ရဲ့မွေးစားပဲဒီဝီနဲ့ကျွန်တော်လီလီကဖြစ်စေချင်နေတာတော်စမ်းပါကွာငါကုမ္ပဏီရဲ့အမွေဆက်ခံခွင့်ကိုမင်းပြန်ရခြင်းတယ်ဆိုတဲ့မျှော်လင့်ချက်နဲ့ငါတူမလေးကိုလောက်ကြံနေတယ်လို့ငါထင်တယ်တခင်အားရကြုံပါဝဒဇင်းရပြောတဲ့စကားကိုလီလီကလက်ခံခြင်းနေလို့လားဒီမှာဖုန်းကျော်မင်းတို့အသားတွေကနောက်ထွက်ပြီးတော့ငါဆရာမွေးကပိုင်ဖြစ်နေတာကိုငါမကြည့်ရလို့ပြောရပါလေကွာခင်ဗျားဘာစကားပြောမှန်တာပြောတာဟဲ့တော်စမ်းကွာမင်းတို့ငင်းခုန်နေမယ်အစားနှင်းတူကိုကြမ်းကြမ်းမာမာနဲ့ပြန်တွေ့ဖို့ပဲအရေးကြီးတယ်ဟဲ့ဖုန်းကျော်ငါဒီမှာရောက်နေတဲ့အချိန်မှာမင်းရန်ကုန်ကကုမ္ပဏီမှာရှိတယ်မင်းရန်ကုန်ကိုအမြန်ဆုံးပြန်ဒါငါအမိန့်ပဲဟုတ်ကဲ့ဘုန်းကျော်မင်းမိကောင်းဖခင်သားသမီးမှာဟုတ်သေးရဲ့ဘယ်လိုပြောရလဲလီလီကျွန်တော်လီလီသားလေတော်စမ်းပါမင်းဒီကုမ္ပဏီကဝန်ထမ်းမိန်းကလေးတွေအပေါ်မှာတိတ်ခါမဲ့ဆိုတာဆက်ဆံနေတာကြားပြီငါမပြောချင်လို့ကြည်နေတာအခုငါတူမလေးနိုင်ငံခြားကပြန်လာပြီဒီကုမ္ပဏီကြီးမှာဦးစီးနေတဲ့အချိန်မှာမင်းအကျင့်ဆိုးတွေပယ်တဲ့ညီစိုးတွေကိုပယ်တဲ့နေကွာကျွန်တော်ဘာဖြစ်နေလို့လဲဘာဖြစ်နေလို့လဲကိုဖုန်းကျော်ရဲ့စီကံမဲ့မှုကြောင့်ကွန်ပျူတာဆက်ရှင်ကဒီစီဒီနေ့ပဲထွက်စာတင်သွားပါဆရာအော်ဒါဆိုလည်းဘာမှမဆိုင်ဒီမဲ့ကိုစောထောင်းခင်ဗျာကိုနဲ့မဆိုင်တဲ့ကိစ္စကိုဘာမှဝင်ပြီးချွတ်တွန်းပြောစရာအကြောင်းမရှိဘူးကျွန်တော်ကဒီကုမ္ပဏီရဲ့မန်မာဒရိုက်တာတယောက်
ကုမ္ပဏီတစ်ခုရဲ့မန်မာဒရိုက်တာတယောက်ကအခုလိုစီကဲမေ့နေတာမျိုးနည်းနည်းဘယ်လိုရင်းယူမှာလဲ ဟဲ့အောင်ဖုန်းကြောကုမ္ပဏီရဲ့စီကံအရမင်းကိုအလုပ်ကအနားပေးလိုက်ပြီမင်းအိမ်မှာပဲနေတော့ဒီကုမ္ပဏီကိုလုံးဝမလာနဲ့တော် သမီးတို့တော်တော်လေးစိတ်ညစ်သွားပြီလေ လေးလေးတောင်းပါပါတယ်သမီးရဲ့ဒီကောင်ကိုသားသမီးလိုသဘောထားပြီးအလိုလိုက်မိတာလေးလေးအမှားပါ ဒီလူကိုဒီလိုသာပါစားပေးနေလို့ရှိရင်ရှေ့လျှောက်တော့ကုမ္ပဏီရဲ့ဖြစ်စည်းအောင်ပါပဲ လေးလေးတာဝန်ယူပါတယ်သမီးစိတ်ချမ်းသာတယ်လို့နေပါ ကိုတော့ဘယ်လိုစိတ်ချမ်းသာအောင်ပါလဲလေးလေးရဲ့သမီးတို့တော်တော်လေးကိုစိတ်ညစ်နေပြီလေးလေးကိုတော့အားကိုးပါတယ်သမီးကိုလူကနေပြီးတော့တစ်ဖက်စိတ်လောက်တော့နားလို့ပြပါ သမီးစိတ်ချမ်းသာတယ်လို့နေပါသမီးရဲ့သမီးအခုလိုနားနေတဲ့အချိန်မှာဟိုသမီးကိုငယ်ငယ်လေးတဲ့ထိန်းလာတဲ့ဒေါ်နမ်းမြနဲ့မတွေ့ကြဘူးလား ဒေါ်ကြီးဒေါ်နမ်းမြဟာဟုတ်တယ်သမီးဒေါ်ကြီးကိုရမ်းတွေ့ချင်တာပဲလေးလေးရဲ့ဟိုအခုသူ့ပမာလဲ အခုသူကတောင်ကြီးမှနေတာကျမ်းမာရေးသိမ့်မကောင်းဘူးကွ အော်ဟုတ်လားဖြစ်မဖြစ်ရလေဟုတ်အဲ့ဒါဆိုရင်သမီးခကြီးလက်ထွက်ရင်လည်းဒေါ်ကြီးစီကိုတွေ့ချင်တယ် ကောင်းပြီလေလေးလေးစီစဉ်ပြီးမှပေါ့ ဟုတ်ကဲ့လေ ကဲစမ်းကြီးရေမင်းနဲ့တွင်းမဲ့တော့ကိုတော့မင်းအမေနဲ့တေရွာလုံးကသဘောတူနေကြပြီမင်းကောတွင်းမဲ့တော့ကိုကြိုက်တယ်မလား ကြိုက်တာမဟုတ်ပါဘူးကွာငါသူ့ကိုတနာတာပါ ဟာကောင်ရတနာတယ်ဆိုတာလည်းချစ်တာပဲပေါ့ မင်းကလေကွာသူ့အမျိုးကြီးသူကွာဘယ်ကလာလို့ဘယ်ကိုသွားမှန်းလည်းမသိဘူးလူ့ဝတ်ချက်တွေဒီလောက်များနေတာသူ့ငါဘယ်လိုနားလဲရမှန်းမသိဘူး အိုးသူကသူဘာပဲလျှို့ပဲလေးကိုပဲနော်မင်းအရေးကြီးတာကမင်းလက်နေနေလို့မဖြစ်ဘူးကိုယ့်အိမ်အောက်ကကြက်ကိုမင်းအမြန်ဆုံးရိုက်ချက်စားကမှတိုင်လာကြမှာ မင်းစကားလေကွာရိုင်းလိုက်တာကွာမပြောတတ်လည်းမပြောပါနဲ့အဲ့ဒီရည်ဒီလောက်များနေတဲ့ကောင်မလေးကိုငါအခွင့်အရေးလို့ကောင်းမလားကွာ ဒါအခွင့်အရေးယူတာမဟုတ်ဘူးအခွင့်နန်းတာတို့ရှမ်းပုံပြင်တဲကသူတနုမင်းသားနဲ့တွင်းမန်တော်ဇလန်းတဲ့ကလို့ဟိုသူများရုတ်တရက်ငွေတောင်ပြီးကိုပြန်သွားရင်မင်းရင်ခွဲနာကြကြံခဲ့မှာနော် မင်းပြောတာလည်းပဲငါချင်းနေပူလာပြီ အေးရင်ပူရင်ရင်အေးတော့အမြဲဆုံးတော့ဖွင့်ပြောလိုက် ဟာဘယ်လိုလုပ်လိုက်လဲဝဲဟာကောင်မလေးသေတော့မလို့ မင်းရောက်လာတော့ပဲနှစ်ပတ်စုံငါတို့နှစ်ယောက်ဆုံးတေးပြီ ဟာမင်းရေကူးမကနေကောင်မလေးဘာလို့လေပေါ်ထတာလဲ မဟုတ်ဘူးသူကလီဘောကိုအတင်းတက်လာတာငါခရဲကျင်ပြီးတော့တင်မလို့အဲ့ဒါ तू ကအတင်းလိုက်နေဆိုပြီးတက်လာတာအခုအဲ့နှစ်ယောက်ဆုံးစိမ်မောက်တော့ ကံကောင်းလို့မသေးတာ ဟဲ့တာတနေကုန်ဖျားနေတာဘာဖြစ်လို့အောက်ဆင်းလာတာလဲ ဒီသူစေးတဲ့ချွေးလေးထွက်သွားတယ်ကိုကြိုက်တယ်လည်းအလုံးပြောက်သွားပြီ ငါသမီးမြစ်တာဓာတ်ကြောက်ခြင်းနဲ့ရှမ်းကြီးနေကောင်းသွားပြီ မင်းဘိုက်စားတယ်
ထမင်းစားမလား စားမယ်ဘာရှိလဲ ဟိုသားကြိုက်တဲ့ပဲငပိခရမ်းချစ်သီးလေးနဲ့ချက်ထားတယ်လေ စားမယ် မေမင်းကျွလို့မရဘူးကိုချမ်းမဲကောကအခုမှအဖျားကကြလာတာရှိသေးတယ်အဲ့ထမင်းကျွလို့ရှိရင်အဖျားပြန်တက်သွားလိမ့်မယ်မကျွပါနဲ့ထမင်းတော့ အေးဒါဆိုမနေ့ကလိုပဲဆံပြုတ်ပဲတက်ရကောင်းမလား ကောင်းတယ်အဲ့သူတောင်းနှိမ့်လိုက်ပါနော် နင်းသမီးနေအမေပဲတော့နှွှေးလိုက်မယ် ဒုက္ခပါပဲကိုပဲပို့ရေအဖျားကြပြောမချောင်းစုကကြံခဲ့တော့မှာပဲအပြင်မှာအေးနေအထက်ဝင်အောင်နော် ရတယ်ရေးမကြည့်ပါဘူးငါယောက်ျားလေးခံနေရှိတယ်တေဝါလည်းကိစ္စမရှိဘူး အဲ့လိုပြောပါနဲ့ကိုပဲပို့ရေကိုပဲပို့ကအဲ့လိုပြောတော့တွေးမယ်တော့ဝမ်းနေလာပြီ နေပါဦးနင်ကဘာလို့တော့ဆိုင်နေရလဲနင်ကနေကြီးဆိုင်ရမှာ ကိုပဲပို့ကတွေးမယ်တော့ဘာလို့ယူဆိုင်နေရလဲ နင်ကပြောပြီးလေနင်ကမိန်းကလေးနင်ကငါမသိတဲ့အနေနဲ့ဝိုင်းနေတာဒီကြားထဲနေကဟိုကောင်အိုက်ပွင့်နဲ့သွားပြီးတော့လေသွားစီးတယ်ကံကောင်းလို့မသိတာ တွေးမယ်တော့လေအဲ့ဒီဟာတခါလေးရေနစ်ပြီးတည်သွားရင်ကိုတို့တာမီဒုက္ခငြိမ်းမှာ နင်ဘာလဲရှောက်ပြောနေတာလဲနင်နာမငါရှိလို့ကတော့နင်ဘာမှဖြစ်စရာဘူးအခုဖြစ်ရင်ငါတက်ပြီးတော့ကိုညီပြီးသားပဲ ကိုရဲ့တွေးမယ်တော့လူပြဿနာတွေရှုပ်နေတယ်မိကြီးတယောက်ဘာလို့အသက်ပေးပြီးဆောက်ရှောက်ချင်နေရတာလဲ အဲ့ဒါတော့ငါလည်းမပြောတော့ဘူးဟာငါနင်ကိုတနာလို့ပဲထင်တာပဲအဲ့ဒီတနာတာလေနင်ကငါချစ်နေလို့လားမသိဘူးဘာဖြစ်လာလဲမသိဘူးရှင်နေပါနေတော့နော်ချိုးရတဲ့ထွက်လာသွားတော့ လာပါပြီခင်ဗျာကဲကြွားလာပါပြီသူတို့သားကြောက်ပါပြီဘာကြီးအတက်ကကြီးပြီဒီသက်ရောမှာအတက်ဆင်းလေဒိဋ္ဌိထားမှာဗောသူကမင်္ဂလာဆောင်တရက်တည်းတော့ဖြစ်တာမဟုတ်ပါဘူး9ရက်9လီထားကျင်တာပါခင်ဗျာဘုံကြီးမားတို့မိသားစုကပြိုးနဲ့ရိုးနဲ့အောက်လန်းတက်တယ် ပြင်မိုးဆိုတဲ့ကောင်ကြောင့်ဒီအိမ်မှာလာမပြောတာနားရအောင်လုံးဝမကြားချင်ဘူးနော်ဒီလေရှင်ဟိုတော့လူပဲနော်ချော်တော့လာတော့မယ် အဖေကသူ့မမြင်ပေးရပါလိမ့်မယ်လို့ဖေကပြောခဲ့တယ်တဲ့ ဟာကွာပြောမိတယ်ဖားခင်နေရမယ်နော်ဖားခင်နေရမယ်ဗျာဖားခင်ဆိုတာခင်ဗျမသိမချင်းပါတာဖင်ကားတော်ပြောတာ
में ना नहीं गारो शैम्पी बन गया ना जो है ला जो राबो को बे बोये बे में ना नहीं कली ये ना कली सही ने प्योगे ना नहीं को ये याव तो डी ने खा मा प्योगे को बे बो तो ये शैम्पी याव तो मा ती सो नेတောင်တန်းရွေပြီးတော့လက်စစ်တစုံမြင်နေရတဲ့အင်းရည်ကြီးရဲ့အင်းရည်ပြင်ပေါ်မှာခြေထောက်နဲ့နှောက်ခတ်နေကြတဲ့လေကလေးတွေရဲ့နောက်ပြီးတော့ဘာအပူပင်ဘာတော့ကားမှမရှိတဲ့အင်းသူအင်းသားတွေကိုကြည့်ပြောလေဒီမဲ့တော့ရင်းထဲမှာရှိတဲ့အပူပင်တော့ဘယ်ရောက်သွားမှမသိရမ်းအောင်ပြောဖို့ကောင်းတာရမ်းနဲ့စိတ်ချမ်းသာတယ်ဖြစ်နိုင်မယ်ဆိုလို့ရှိရင်လေကိုပဲဘုတ်တို့ရဲ့ရှမ်းမြေကနေပြီးတော့ပြန်အောင်ပြန်ရင်တော့你那个表了？တကယ်ပြောတာဘယ်ဘုတ်ကလက်ခံမယ်ဆိုလို့ရှိရင်ဒီမဲ့တော့ရှမ်းပြန်နေတက်လို့ပြန်တော့ လက်ခံတယ်နင်းကလည်းလက်ခံတယ်နင်းကိုအိမ်ကမှတင်ပြီးငါလှုပ်ချွေးနိုင်တယ်ငါအမေကိုလည်းပြောလိုက်မယ်အမေမှာသမီးအဲနုအစားရပြီလို့ပြောလိုက်တယ်နင်းတကယ်ပြောတာနော်နင်းတကယ်နေမယ်ဆိုလို့ရှိရင်နင်ငါတို့မိသားစုနဲ့ဘယ်တော့တွေးမယ်နော်နဲ့ဘယ်ပုံနဲ့ဘယ်တော့မှမတွေ့ဘူး ကိုပဲဘုတ်ကလည်းဘာတွေလျှောက်ပြောနေတာတွေးမယ်တော့ပြောမယ်အတူတူနေရဲဆိုတာလေဟိုကိုပဲဘုတ်တို့အေးစက်နေမိသားစုတွေနဲ့တက်တက်လုံးတူတူနေတယ်လို့ပြောတာ ဟုတ်တယ်လေနင်းကလည်းဘယ်တော့မှမခွဲဘူးအတူနေမယ်လို့ပြောတာလေ ဟာကိုပဲဘုတ်ကလည်းတော့ဘာတွေလျှောက်ပြောနေတာ ငါလည်းနေကိုဒီတိုင်းမပြောတာပဲဒီကောင်မလေးဘာလို့စိတ်ကူးပေါက်သွားလဲမသိဘူး ဒီကူရေငါမလေးရှမ်းရီကိုလက်ဆောင်ပေးဖို့ဘူးတိကင်းနဲ့ဟင်းရွက်လာကူတာအေးမိုးတွေပြီးနေလို့ မခါလုံးလို့မပြောချင်ပါဘူးရှမ်းယူပိုးချက်ပဲပေးဦးလဲဆိုမပင်မပန်းနိုင်ဘူးဒီလိုလေချင်းချင်း ဟဲ့အဲ့ဒါနေဘူးရှမ်းရီကိုပေးဖို့လဲတော့လဲနေတယ်မှာမိုးစီမှာတော့ပြောင်းပြူအောင်ပြီးရတယ် အပူရေအပူ ကိုရှမ်းတော့လက်ခဲကိုရှမ်းယူတော့ဆရာမျိုးသူစားမှလို့ရောက်လာတာကိုရှမ်းလာလေ နေမရှိလား အမေမရှိဘူးအင်းနဲ့သွားတယ် အဲ့ဒါဆိုလည်းငါတို့ပြန်တော့မယ် မပြောမနဲ့အောင်ရှမ်းရီထိုင်ကြမ်းပါဦးထိုင်ပါဦးခဏလေးထိုင်ပါဘောထိုင်ကြမ်းပါခဏလေးထိုင်ကြမ်းပါဦးဘာလို့လာရတာလဲအခုပဲဒီမှာခန်းတော့လာတော့မလက်ဆောင်တွေလာပေးတော့မလို့ရှမ်းရီတိုက်တက်တဲ့မှာဘူးတိကင်းလေးတွေရဲ့ဒီနေ့ဒီရွက်တွေရဲ့အိမ်လာပြီးလက်ဆောင်ပေးတော့ ခဏလေးမိတ်ဆက်ပေးဦးမယ်ကျွန်တော်တို့အိမ်လာနေဧည့်သည်လေ तू ကဒုက္ခတဲ့ဆို ဒုက္ခလည်းမဟုတ်ပါဘူးယာဒုက္ခတွေကကျွန်တော်တို့အိမ်မှာနေပျော်သွားလို့စိတ်ချမ်းသာသွားလို့ဒုက္ခတွေမဟုတ်တော့ ဟိုအကြီးကောင်းရှိလားမင်းအိမ်မှာရှိလားဟမ်ဘလို့ခေါ်လိုက်တယ်ဟဲ့ तू ကအမေတဲ့ရှိုင်းလောက်ပါဦး तू ကအမေတော့ခေါ်နေတယ်ဟဲ့ဒုက္ခသမားနင်အကြီးကအမေတော့မခေါ်နဲ့ငါခုံလို့အကြီးကောင်း ဟာမခံလို့ဘလို့ဖြစ်တာလဲပဲအဲ့တဲ့ကိုအဲ့လိုရိုင်းရိုင်းဆိုင်မပြောဘူးလေအမေက9နှစ်ရွယ်တော့ဆုံးသွားတယ်သူသမီးနဲ့တူလို့တဲ့သူ့ကိုသမီးလို့သူကလည်းအမေလို့ခေါ်တယ်ဘာလို့အဲ့တဲ့ကိုရန်လုံနေတာလဲ ငါသူ့ကိုရဲရဲစက်ဆက်ဆံတာမဟုတ်ပါဘူးပဲ तू ကလေငါလောက်နေလှနေတော့ငါနေ့တော့စိုးရိမ်တာပေါ့စိုးရိမ်လို့ပြောတာပါလေ မလေးမခန်းလို့ရဲ့ကိုရှမ်းအတွက်စိုးရင်တာလားကိုအတွက်ကိုစိုးရင်တာ ဟဲ့ဒီကူနေရလေကိုရောက်ကြတာဘက်ကမပါဘူးတနေ့တည်းသူဘက်ကနေပါစီရလား ဟောလာရေးကိစ္စပြောမေးအမေကဝါစုတင်ကန်းဖို့အတွက်အတူရှိတယ်တဲ့အဲ့ဒါချက်ဖို့ပြောတာခဲ့ကြအောင်ပြီးတော့ရွာလူငယ်တွေကဒီလိုပဲကြားကြခေါ်ကြတယ်အဲ့ဒါကပြောတာတော့မယ် လက်ဆောက်ပြီးဘောင်းလေးဆိုင်ရဲ့
光着，个碰着碰嘛。哦，是的，我马土嘞，土嘞呀，土嘞。哎，人家土家家的哦，ပြောကြတယ် ထူးခြားပုံကတော့မမလေးနင်းနေဝီနေတာအရင်တုန်းကအင်းထဲမှာမဟုတ်ဘူးဗျအဲ့ဒီအင်းလေးဘေးကတောင်ကျော်ကြီးအဲ့ဒီတောင်ကျော်ကြီးဘေးမှာရှိတယ်အင်းတောင်ဆိုတဲ့ရွာမှာနေလဲဆိုတော့ကျွန်တော်စုံစမ်းတွေ့ခဲ့ရတယ် ဒါဆိုရင်မင်းတို့ပြောတယ်ဘလူးတပည့်လို့တော်သားတယောက်ကထိမ့်သိမ်းစောင့်ရှောက်ထားတယ်ဆိုရွာဟုတ်လား ဟုတ်တယ်အစီဟုတ်တယ်ဟဲ့မင်းတို့အဲ့ရွာဘယ်လိုလုပ်ပြီးစုံစမ်းလို့ရထုံးစံအတိုင်းပေါ့ဗျာကျွန်တော်တို့ဆက်လေကိုတနေကုန်အော်ရာငှားပြီးတော့လိုက်ပတ်ပြီးရှားတာပေါ့ ကိုဘုန်းကျော်နင်းနေဝင်နေတဲ့ရွာကိုလည်းသိပြီနော်ကိုဘုန်းကျော်အရင်တစ်ခါလိုပဲအချမ်းကြီးသုံးအောင်ပါ ဒီတစ်ခေါက်တော့အကျန်းကြီးသုံးလို့ဘယ်ရမလဲနင်းဒေဝီဆိုတာနုနုလေးအဲ့နုနုလေးနင်းဒေဝီကိုနှလုံးကြီးသုံးပြီးအရာချူအောင် ကိုဘုန်းကျော်ကမတ်နှင်းတေဝီနဲ့ညားပြီးတော့ကုမ္ပဏီပိုင်ရှင်တတိယဖြစ်သွားရင်ဟောဒီကတပည့်တွေကိုလည်းမမေ့နဲ့အောင်နော် ရေမြင့်ပြီဆိုမှတော့ကြာမြင့်ရမှာပေါ့ကွာ ဟာအာစီရေမြင့်ကြာမြင့်မယ်ဆိုတာအသာထားအောင်အခုကျွန်တော်တို့မှအင်းလေးကိုတော့ရေမမြင့်ကြာမြင့်မြင့်ပဲနဲ့ကျွန်တော်တို့တစ်ဖွဲ့လုံးရေနေပြီးတော့အားလုံးသိကုန်ပါပဲဗျာ နမိတ်မရှိနမမရှိ ဟေးမလိုက်ဘူးရှင်တို့ကျမမပြောဘူးအမေသမီးကိုခဲ့ပါဦးမေသမီးမလိုက်ချင်ဘူး လိုက်ခဲ့ပါညီမလေးနှင်းနေပြီရဲ့ညီမလေးပြောင်းနေလို့ဖေဖေကြီးလည်းအခုနှလုံးရောဂါပြန်တော့ဂိမ်းမော်ရောက်နေလိုက်ခဲ့ပါကိုကြီးတွေမမိတော့ဘူးလား မဟုတ်ဘူးရှင်ကျမမသိဘူးမလိုက်ဘူး မဖြစ်တော့လဲဗာရန်ကုန်လိုက်လဲဒွေးမယ်တော့လေကိုလေးတဲ့ကွာ ဒီကောင်ကျွန်တော်မြင်မှုနဲ့ဟိုတလောဒီကောင်နေအမေနဲ့ဒွေးမနော်ကိုဒုက္ခပေးတဲ့ကောင်နေနှောက်ရှက်တဲ့ကောင်နေ နှောက်ရှက်တာမဟုတ်ပါဘူးကြီးလေးရာညီမလေးနှင်းနေပြီပြောင်းလို့လိုက်ရှာရင်အထင်လွဲစရာဖြစ်ကုန်တာပါကိုနာမည်ကဖုံးကျော်ခေါ်ရညီမလေးနှင်းနေပြီအကိုလေး ကိုပဲပေါ့ကဲပါဦးကိုပဲပေါ့ရေသူတို့မယုံနဲ့နော်သူတို့ကလူယုံပါတယ် ဘာတွေရှောက်ပြောနေတာလဲညီမလေးရဲ့ညီမလေးတောင်ကြီးကိုတင်စိတ်ဖောက်ပြန်သွားလို့အကိုနဲ့အဖေလိုက်ရှာနေအခုတလာခွဲတော့ရှိနေပြီလိုက်ခဲ့ပါနော် အေးအဖလည်းစဉ်းစားမိတယ်ကွယ်သူကျောက်စားတော့ကဆိုလို့ရှိရင်ဘာလို့ကသူ့နာမည်မေးတယ်နာမည်လည်းမှမပြောဘူးကွယ်ဟိုပုံမြင်တဲ့ကဒွေးမယ်တော့လို့ပြောတာပဲအဲ့တော့ဘာလဲပြင်ချစဉ်းစားကြည့်တော့သူကစိတ်မှန်ဘူးလို့ဘာထင်နေမောင်ရပြောမှာပဲစိတ်ရောကလည်းမဟုတ်ဘာတိရတော့တယ် ကူပြောပြပါဦးအဖရဲ့ဟိုဒီကညီမလေးနှင်းတယ်ပြီစိတ်ဖောက်ပြန်ပြီသူပြောချင်တာတွေပြောနေတာညီမလေးကမိကောင်းဖောက်ရင်သားမီးတတိသမီးတယောက်ပါသူ့ကိုစေးကူဖို့အတွက်ကျွန်တော်တို့အမြဲဆုံးခေါ်တော့ပြပါနော်ဗျ ဟာမခန်းနဲ့ရှမ်းကြီးရဲ့ခလေးမရဲ့အကိုကြီးလာခေါ်တဲ့ဆိုတော့ကျုပ်တို့လူစိမ့်နေနေနဲ့တပ်ပိုင်မရှိဘူးအဲဒီတော့မခန်းနဲ့ရှမ်းကြီးကဒွေးမဲတို့တကယ်ချစ်တဲ့ဆိုလို့ရှိရင်သူ့ရဲ့စိတ်ရောကောင်အများဆုံးခုနိုင်မှုခေါ်တော့ပြလိုက်ပါကွယ် အခုလိုဘာတော့ခွင့်ပြုတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်ရက်ကိုဆိုင်ရမယ်ကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ညီမလေးကိုစောင့်ရှောက်ထားတဲ့အတွက်ကျွန်တော်ခေါ်တော့ခွင့်ပြုပါတန်းလိုက် မလိုက်ဘူးမလိုက်ချင်ဘူးမေမလိုက်ချင်ဘူးကိုပဲပေါ့ခဏမလိုက်ချင်ဘူးဒွေးမယ်တော့ခဲ့ပါဦးကိုပဲပေါ့မလိုက်ချင်ဘူး ကွယ်တိချောလဲပါတော့တိချောလဲပါတော့ကွယ် ဟိုရှမ်းကြီးဆိုတာတားလားကွယ် ဟုတ်ပါတယ် ဟိုနှင်းနေဝီရဲ့ဥရဲ့တူမှာပါနှင်းနေဝီဒီရွာမှာရောက်နေတယ်ဆိုလို့လာခေါ်တာပါကွယ် ဟာဘလို့ပြစ်တာလဲစောသားပဲသူ့ကိုဆိုတဲ့လူတယောက်ဒွေးမဲ့တော့လာခေါ်ရတယ်လေ ဟာဒုက္ခပါပဲကွာဖုံးကြော်ဆိုတာဥရဲ့မွေးစားတာဒီကောင်ကလူလိန်လူရှုပ်ကွယ်တူမလေးကိုရိုးသားသားရှင်းကပ်လို့မရတာနဲ့တပတ်ရိုက်ပြီးခေါ်သွားပြီနဲ့တူတယ် ဟာခက်တော့နေပြီသူပြောတော့ဒွေးမဲ့တော့မစိတ်ရောဂါဖြစ်နေတယ်တဲ့အဲ့ဒါစေးကူးမယ်ဆိုပြီးခေါ်သွားတာပဲ ဟာမဟုတ်ဘူးဒီကောင်လိန်ပြီးတူမလေးကိုဒုက္ခပေးပြီနဲ့တူတယ် ရှမ်းကြီးဘယ်လိုလုပ်မလဲ ဟုတ်ကဲပါအောင်ငါတူရဲ့ဒီကောင်ဘယ်လားခေါ်သွားတာလဲ ဘာမှမဆိုနဲ့ဒီကောင်တော့ရတယ်ကျွန်တော်သိတယ်ငါလိုက်ခဲ့ ဟေးကောင်မင်းငါကားမောင်းလာခဲ့ကြားလားဟုတ်လား ဟ
嘿个，方丈，没找到买野马了啩？嘿，没我硬硬嘅呢啲標注收專會嘅啦。အခုတော့စိတ်ပင်ကြီးတော့မွေးကပိုက်ပိုက်ငါကြောဓာတ်နဲ့တော့ကထိုးတာပေါ့ဟုတ်လားအေးမင်းကငါဒီတိုင်းမထားဘူးဥပဒေရအရေးယူမယ်ဟဲ့အောင်ဒီအောင်ခေါ်ပါဟုတ်စားစခန်းကိုပို့လိုက်ဟဲ့လားလာဒီကျေးဇူးကိုငါတစ်သက်လုံးမမေ့ဘူးဘယ်တော့မှဒီမှာတိတ်ပဲမှာဒီလေးနဲ့ခေါ်တယ်ကိုပဲဖို့ကိုပဲဖို့ပေါ်မှာထွေးမလို့ရဲ့အသက်အနေထိခိုက်မှာဆိုလို့တင်ညာခဲ့မိတာခွင့်လို့ပြီးနားလိုက်ပြီးပါနော်နားလိုက်ပါတွင်းမယ်နော်နင်ပြန်တော့မယ်ဆိုတော့နင်ကဟောဒီလက်ဆောင်လေးကပေးလိုက်မယ်ငါ့မမေ့ပါနဲ့နော်နင်ကတွေးမယ်နော်ဆိုတော့ငွေတောင်ပြီးပြန်တော့လို့ရှိရင်နားလေးကိုလည်းမမေ့ပါနဲ့နော်
သမီးလေးကိုအမေရအောင်ဝေးတာပဲထွေးမဲ့တော်လေးကဘယ်တော့မှပြန်လာမှာလဲ ရွာရဲအိုက်တန်ပြောကိုရံပြီးကိုပြန်သွားတဲ့ကိနီယာမာလေးကလေခုဆိုကြီးကြက်ခန္ဓာနဲ့ငွေတော့မြေမှာအပျော်ကြီးပြုံးနေတော့လွန်ရကောင်းမပါရဘုဒ္ဓလူရှိကသူဘယ်တော့မှပြန်လာမှာမဟုတ်တော့ဘူး တားလည်းငိုနေတယ် မေခံရမလို့တားလည်းခံရမှာတယ်မြေဟုတ်မယ်သူတို့ဘဝတွေနဲ့တားတို့ဘဝတွေရှမ်းနေကွာမေသူညော်တဲ့နေတော့မေခံရမနေနဲ့မေးလိုက်ပါတော့မြေနော်မေးလိုက်ပါမြေ သမီးနေနေ အော်နေထိုင်နေ သမီးညနေစာထမင်းလဲလာမစားဘာလဲနေမကောင်းရဲ့ ကောင်းပါလေးလေးရယ်သမီးမစားသေးလို့မစားတာပါ မနေ့ကသမီးဖေဖေအကူကြီးစီကအကုန်လုံးဖုန်းလာတယ်သမီးလေးဒီမှာမပြောဘူးဆိုရင်ဟိုပြန်လာဖို့စီစဉ်ပါတဲ့အဲ့တော့လေးလေးဘယ်လိုစီစဉ်ပေးရမလဲ အဖေကိုပြောပြပါလေးလေးရယ်သမီးနိုင်ငံခြားကိုပြန်မလာတော့ဘူးလို့ပြီးတော့ဒီမြန်မာနိုင်ငံကိုပြီးပြန်လာပြီးတော့ဒီမှာပဲစီးပွားရေးလုပ်ငန်းတွေစောက်ချလုပ်ဖို့ဆုံးဖြတ်စီစဉ်တယ်လို့အဖေကိုပြောပြပါနော် အေးအဲ့ဒါလည်းကောင်းပါပဲအခုဆိုရင်လေးလေးတို့ကုမ္ပဏီမှာလုပ်ငန်းတွေအများကြီးတိုးချဲ့ထားတယ် AOD တိုင်းဘက်မှာရင်းနှီးကွင်းစိုက်ပြီးလုပ်ငန်းတွေဟာလည်းအထူးအောင်မြင်နေတယ်သမီးလေးစိတ်လည်နေမယ်ဆိုရင်အဲ့ဒီစိုက်ပျိုးရေးလုပ်ငန်းတွေကိုလေ့လာဖို့ခရီးထွက်ပါလားသမီးဟင် သမီးရဲ့စိတ်တွေကမြန်မာပြည်အောက်ပိုင်းနဲ့ရှမ်းကုန်းပြည်မြေတွေစီပဲရောက်နေတယ်ထူးသဖြင့်သမီးရဲ့ဘဝလေးကိုငင်းချမ်းသာမှုပေးခဲ့တယ်အိန္ဒိယရွာလေးဆိုရောက် ဖြစ်ပြီးခဲ့တာလေးကိုမေးပြလိုက်ပါတော့သမီးရဲ့လူဒန်းစားချင်းမတူတာဘယ်တော့မှပေါင်းစပ်လို့မရဘူးသမီးဗရာတလားတန်ခါတလားမှာမုန်းတဲ့မြေဆိုတာဘယ်တော့မှထိစပ်လို့မရဘူးသမီးလေးလည်းပညာတတ်ပဲစိတ်ကူးမရင်ကျင်စားမှလည်းသမီးရဲ့ သမီးစိတ်ကူးရင်တော့မဟုတ်ပါဘူးလေမိုးနဲ့နေဟာနီးစပ်နိုင်လောက်အောင်လောက်ပဲနေမိုးခုဆံဝိုင်းရဲ့တနေရာမှာမိုးနဲ့နေဟာတားရဖြစ်နေမှာ အေးလေတောင်ပေါ်ရဲ့မြေပြန့်ရဲ့မခွဲခြားတတ်တဲ့သမီးလေးရဲ့တန်ရုံးစီအကျိုးလေးလေးဘယ်လိုမှမဖြတ်ရတော့ပါဘူးသမီးလေးစိတ်ချမ်းသာလို့နေပါ မူပွေးလေးနဲ့မူပွေးလေးပကပ်ပေါ်ပါလာတယ်ဟုတ်တယ်ဟောချက်ကြီးကြီးရဲ့ရုံးဝင်တော့မှာပဲငါတော့ခေါင်းပဲဟောချက်ကြီးဖွယ်ဖွယ်လေးနဲ့မူပွေးလေးမူပေါ်ကကြာလာတယ်လာကြီးနည်းနည်းလာခဲ့ ဟ
你变哪了呢？啊，我养完那位哈，我弄我们这屋你变哪没事了？呀，话来了，我背着带里呗。ဟုတ်တယ်လေ ဘာလို့ငါပြန်ပေးရလဲ ။အော်ကိုပဲဘုတ်ကတွင်းမဲ့တော်ပေးရတယ်ဆိုတော့တွင်းမဲ့တော်တဲလေးဖြစ်သွားတယ်။ဟောဒါတွင်းမဲ့တော်ကကိုပဲဘုတ်ပြန်ပေးတယ် 你看你带里我ပြန်ပေးရလားဒါဆို你ကချစ်တယ်ပေါ့